တင်ဆက်လေးတောက်ချင်းသည်တင်နှင့်တစ်ပံဝင်းကျင်ရှိလူများ၏ကျမ်းမာရေးကိုဆိုးရွားစွာထိခိုက်ပျက်စီးစေပါသညလိုက်ရပါမေသူရယ်ရှင်မလို့ဖြစ်နေတာလေမလိုက်ပါဘူးဆိုရင်စတိကတတ်နေလာပါကွာဒီကောင်းမှနေရာလဲရလဲမဟုတ်ပဲနဲ့ဒီမှာလူတွေအများကြီးပဲဂယုမစားဘူးကွာကားတကားပွင့်ဟာဟုတ်ကဲ့ဟုတ်ကဲ့အဲ့မေသူမပြည့်ရင်ထွက်တော့လေကွာလာထောက်နေဣဇာဝဲလာဆိုရင်ဒုက္ခပဲတို့ကလည်းငှက်ပြငှက်နေတာမသိပါဘူးတော်စမှာရှင်ရှင်လူလိုက်ပါဟုတ်တယ်ကွာဟုတ်ကဲ့ဟောကလူတွေများဖြစ်နေလားမသိပါဘူးဒုက္ခအဲ့မေတို့မြလူပြည့်ရင်ထွက်လေကွာဟောကောင်းပါဗျာခင်ဗျာလေရလာပြေးရသေးတာပေါ့ကွာအစ်ကိုမှကျွန်တော်ကကြံခဲ့ပြီအားထားတယ်ကွာတော့မပြဲလေကြာကြီးတို့ဘလို့များဖြစ်နေတာကွာ။ရှေ့ကနေအင်းညွန်လာပြီးတော့။အာ။အာ။တင်းသွားပြီကွာ။တွေ့မယ်။ကြီးတယ်တဲ့အားလုံးခိုင်ရတော့အဲ့ရှေ့ကောင်ဖိုင်ပြီ။အာမင်းတို့ဒါလို့လာမစမ်းနဲ့။
三星我考来着，考的。哎呀，第三星俺呗，没得不要讲的。呸！先来呢，这个不是？哎，没三星，所以拿着，没不三星，其他的就是俺不是落来的。俺傻逼多啊，比你多啊，比三我。对的。 没不三十的内容，这当然不够。他们十六月你还没见出来，没没。你这等于内容了没有？哪位声音那么特别彪呢？啊！不三这等于内容彪那个不不啊？我不是没见出来的，没见那路了。哎呀，这等于内容三十，十六的，各位。 哎呀，我不想变色的话，都怕你都离不散，都没一百年多了，哪里把我们晒乌鸦？啊啊啊！我别在这边，别在旁边，叫队长没呀？我不要没了。
ငါနဲ့မင်းနဲ့ဘာဆိုင်လို့ဒီကောင်ငါပတ်ဆံပေးရမှာလေတိုက်တိုက်မဆိုင်တယ်ဗျာခင်ဗျားမပေးရင် तू ကကြောက်ကိုနှိမ့်စပါဗျာငါမပေးတာနဲ့မင်းတို့ဒီကောင်ကနှိမ့်စမှာလားပြေရမှာလေပြေရမှာကျုပ်တည်တော့မယ်ကျုပ်တည်တော့မယ်ဟာဟဲ့လုံးလေးဘာလုံးနေတာလဲစကားကိုဖုံးစက်ကွာဟဲ့လေကြိုက်တာတော့ဆက်စမ်းကွာဟဲ့ငါပြန်ထွက်လာတဲ့နေ့ကအဲ့ဆက်တဲ့ကောင်အနောက်ဆုံးနေပဲဖီးအာလုံးနေလေကွာထက်ခိုင်းနေရောက်ခိုင်းလားယောက်ျားမလေးယောက်ျားရဲ့မလေးယောက်ျားဘာဒီဆုံးလုပ်ကလေးယောက်ျားရဲ့လားမိမအိမ်ပြန်လိုက်စမှာတော့ပါယောက်ျားဒေါသအောင်ရှော့ပါယောက်ျားရဲ့ယောက်ျားထောင်ထဲပြန်ရောက်သွားရင်မိမဘသူ့အားကိုးပါလေလာပါစငါဒီမိမကွာငါခိုင်းစားတယ်ဝမ်ပေါ်ကတော့ပြောတာနော်ဒီနေ့လိုက်တာဟဲ့လားဟဲ့ကျွေးတော့မှာတော့နေအောင်ရင်တတ်မှာဟောစားပေးလားတတ်တော့ဟာဘယ်လိုနည်းဒီမှာလာပြီးဂျန်ကဖြစ်မနေနဲ့ပေးလိုက်ပတ်သက်55သိန်းအောင်မြင်ပြေးသားမှာဟောကြားရကွာမင်းရောက်ကြိုက်မလားကြောက်ဒီမှာပစံ55သိန်းပို့တဲ့ပစံပြန်မပေးနဲ့တော့ရမင်းအေးမင်းအစိုးရတဲ့လဲပေးနေတယ်ကိစ္စဟာဟာဒီမှာပစံရမယ်နော်တွေ့လားအေးနေနေမှာအိမ်ရောက်တော့မယ်လာစားမသားမှာလူကြီးချားတယ်ဗျာ။ဒါကဘာလဲ။ဘာလဲ။ဘာလဲ။သူများတွေကြောက်အောင်လို့ဟန်စာဝီပြောရင်းနဲ့လက်လွန်သွားတော့ပါမိမ့်မရဲ့။လက်လွန်တော့ဘာလို့ပတ်ချက်တော့ဟာ။အဲ့ဒီပတ်ပေါက်ကြီးကလွန်တော့။နော်ပတ်သက်ပေါက်ကြီးကလွန်တော့။ရှင်ကကျွန်မကိုအိမ်မှာချက်ပါတော့မချိမတဲ့ဖြစ်နေမလား။အဲ့ဒါကြောင့်ရှင်ရင်ထဲကမချိတဲ့ချက်တွေကိုလူကြားထဲမှာပေါက်ကွဲပြီးဖျက်လိုက်တာဗလား။မတားပါဆိုရင်လည်းတော့ဗလား။ဘာပြောရင်သေးလဲ။မပါဘူးမိမ့်မရဲ့။ယောက်ျားကလေသူများအောင်ပြောတာပါယောက်ျားမိမအောင်ဘယ်တော့အဲ့လိုပြောရလို့လဲမိမရဲ့ပြောရလို့လားဟလာပြောရသေးတယ်ပေါ့ဒီပစပုံကြပြောရသေးတယ်ပေါ့အဲ့ဒါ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 ပြောချင်လိုက်ပြောချင်လိုက်ပါပြောပါဘူးမပြောတာမိမရဲ့တန်ဘူးအော်ရှာရှိတာရှာရှိတာဒီကောင်ရှာရှိတာစက်တိုက်ခါရတဲ့ပြောလိုက်ပြီးရောရှာရှိပြီးမပန်းမလို့ဘာလို့မဝတ်သေးဘူးလားဟာပြောရဲပြောစင်ငါမကြောက်ပြမနေလားဟာပြောရလေမပြောပါဘူးမပြောပါစက်ကိုစို့ထားစို့ထားစို့ထားအဲ့ပါစက်ကိုနည်းနည်းစို့မပြောလိုက်ချင်ဘူးဟာငါမာတော့လေယောက်ျားတက်တူးအားကုန်နဲ့လူမိုက်ရုပ်ဖန်စည်းပွားရှာနေတော့လူပုံနဲ့မှလင်ကြောက်ပါကြီးလှုပ်ပြီးပန့်ပိုးပေးလိုက်ရတာကူညီလိုက်ရတာအဲ့ဒီဂျေဆုတရားဘာမတော့အခွင့်အရေးယူအခွင့်အရေးဟမ်ငါမပါပါဆိုပြောနေရလားပြောစက်ပြောစက်我哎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 干说了什么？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 干说了
ကျုပ်တယောက်လည်းစားဖို့တောက်ဖို့ရောဗျာဟိုကားကိုအငှားချတာနဲ့တွေကိုကျုပ်ဘာမှပူရအောင်မလို့အေးလေအဲ့ဒါကြောင့်ဘာဖြစ်လို့ YDS မောင်းရတာလဲဆိုတော့ငါသိချင်းနေတာကျုပ်ကတကူအေးတကားသမားဗျာအိမ်မြန်သွားလို့ရှိရင်ကျုပ်ကိုကြုံမဲ့သူဆိုတော့အိမ်ကတော့ကလောက်ကြီးပဲရှိတာအရင်ပြင်းနေဗျာအခု YDS မောင်းတော့ကျုပ်ခီးတယ်ဒီအများကြီးနဲ့တွေ့ရတယ်ဘယ်လောက်ပြောစရာကောင်းလဲခင်ဗျာဖြစ်မှဖြစ်ရလေကွာဘောစီဟိုဘောစီကျွန်တော်အရေးကြီးတဲ့ကိစ္စပြောချင်ချင်လို့အေးပြောလေရရရမင်းကိစ္စခဏတာငါကိစ္စအရင်ပြောမယ်ဟိုအစစ်ဟိုဒီကိစ္စလည်းအရေးကြီးတယ်လေနေသားမှာကွာငါသားအရေးကြီးတယ်လေကိစ္စပြောသားပြောဒယ်ရီအေးတမ်းမီသူကျော်နဲ့တော်တော်လေးကိုအဆင်ပြေဟာဟုတ်လားဟာဝမ်းသာစရာပဲကွာဒါမင်္ဂလာသတင်းကွာအဲ့လိုဖြစ်နေရမှာငါသားအစစ်ဟိုအစစ်ကိစ္စပြေကျွန်တော်ဆက်ပြောလိုက်တော့ဟာနေသားမှာမင်းကိစ္စဆိုတာလည်းငါလည်းသိပြီးသားပါကွာဒီဘာမဟုတ်တဲ့ကိစ္စတွေသေးသေးလေးကိုနောက်မှဒယ်ရီကိုပြောပြတာဟဲ့တော့ငါဘွားမှာလေငါသားအရေးကြီးဆုံးပဲနော်မင်းဘာမှပြောနဲ့နောက်မှအေးစေးပြောသားသားအရေးကြီးတယ်ဆိုပြောဒယ်ဒီသားမင်္ဂလာတော့ heavy sound ပေးရမှာနော်ဟောငါသားလေကွာဒယ်ဒီပြောထားပြီးသားပဲသားဘက်ကသာလေမေသူကျော်ကိုဒယ်ဒီအိမ်ကိုအပါရလောင်တာခေါ်လာခဲ့နော်ဒယ်ဒီကအားလုံးဂရိတီစီရမယ်ကွာကြိုက်ပြီစိတ်ချသားရအောင်ခေါ်လာခဲ့ပြီနော်ဒယ်ဒီဂရိတီရမယ်နော်ဟုတ်တီတာပေါ့အာချစ်ရတာအဲ့ဒါငါဒယ်ဒီကိုအာကွာအေမေးသူကျော်မေးသူကျော်ဟောဟောရေးကြည့်ရစို့အခုကြတော့လဲမင်းကငြိမ်းနေပြောစရာကြီးပြောပါလေဘောစီရဲ့ဘလုံးလက်ခွဲတိုင်းတော်တော်များများအဖမ်းခံလိုက်ရပြီလို့ဟောဒါလေးဟာဘူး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 မလက်ခွဲတိုင်းနေဖမ်းခံရတယ်ဟုတ်တယ်လေအမကြီးဟာတလောရေးကြည့်တဲ့တဲ့မင်းအခုမှပြောရသလားဟာဘောစီပဲငါတလောအရေးမကြီးဘူးဆိုဟုတ်ဘူးလေကွာမဟုတ်ဘူးဒါပေမဲ့အရင်ပြောမှာဟောပေရာယူကတမျိုးကွာတော့ကောပဲအဖေဖမ်းခံမယ့်ကိစ္စအောင်များသေးသေးလေးတဲ့ဒီသူယူရမယ့်ကိစ္စကြတော့ရှင်းတန်းတင်ပြီးပြောသွားတယ်ခေါ။ဟာမင်းတောင်ခွေးရပြောမထားဘူးဆွေးရပြောမဖက်လဲပါဆိုကိုဟာအဲ့လိုလားကိုကိုဒီဖက်လဲပါကြည့်အောင်စိတ်ကောင်းနေပို့ဒီဖက်လဲစိတ်မဆိုးပါနဲ့တော့ကိုရဲ့နော်ဒီလူကြီးလောက်တာစနေမကြိုက်ဘူးကွာကိုလည်းသိရတဲ့အနေဟောဘာမှမကြိုက်တာလေကိုရင်းချင်းငယ်ငယ်လေးတွေကလည်းချစ်လာကြတယ်မိဘလည်းလက်ထပ်ဖို့တော့သဘောတူလာကြတယ်ကိုကြီးစားဒါလေးကြံတော့ခေါင်းအဲ့လောက်တော့ရိုက်ဖို့မကောင်းပါဘူးစနေရဲ့ဟောအဲ့အရောကိုကစီကန်းဖောက်တာ哦လက်မထက်ရခဲ့တဲ့အချိန်ထိဆန်ဒီကိုအဲ့လိုလုပ်တိုင်းမကြိုက်ဘူးလို့ပြောပြီးသားပဲ။ဟောဆန်ဒီကိုဘကလည်းတစ်ချက်လေးငှဲ့ကြည့်ပါအောင်ကွာ။ကို့မှာမင်းသားမြင်မကျင်ရဘွားကြီးနဲ့ပြီးတော့ဟိုဒီကိစ္စအသားပိတ်ပေါ်မယ်ကိစ္စမှမဟုတ်တာ။ကိုကလည်းမစ်ပြိုင်ပွဲပြီးရင်ဖြစ်လက်ထပ်ရတော့မယ်ဟောင်းခဏလေးတော့တိခန့်ဆောင်မယ်နော်။ပြီးတော့ trainee ဆရာမလည်းမှားထားတယ်။ပြိုင်ပွဲမပြီးမချင်းနဲ့ဟိုအနေထိုင်ဆင်ရမယ်လို့ပြောထားလို့
နော်ကိုနော်တီးခံမယ်နော်ဒီမှာပါတယ်တီးခံနေတီးခံနေတီးခံနေဘယ်နဲ့လူကြားလို့မှမကောင်းကိုမကြခင်လက်ထောက်တော့မယ်ချစ်သူကိုကြံပြီးတော့အရိုက်ခံရတာတဲ့ဟွဟိုနောက်ပြီးတော့မနေရဆရာဝန်ကမေးတယ်ဘာလို့အရိုက်ခံရလဲဆိုတော့ကိုမဘာပြောရမလဲတော့မသိဘူးဘာလဲအဲ့ဒါပြောမနေပါနဲ့တော့နော်လေးပါခိုက်တယ်အမှုပဲဟုတ်တယ်အရင်မှုနေလားအဲ့ဒါလည်းမဟုတ်ပါဘူးကွာဒါပြမှုလို့မှုပဲပြောတာတကယ်အာဒီလိုပါဘယ်လိုလုပ်မလဲအာကဲဘယ်လိုလဲမြတ်သားဆင်ပြေသွားကြရမှာဟုတ်ကဲပါတာရေသမီးစားအန်ဒီယာပဲကြားတောင်းမှမှာလေဟုတ်တောင်းမှကြားမလို့ပါဘူးသမီးစိတ်တူအောင်သူကဘာလို့လုံးမမှမသိတာကဲသမီးပြောစမ်းပါဦးသမီးကို तू စိတ်တူအောင်ဘာလို့လုံးလဲသမီးကွယ်ရမှာ तू ဖောက်ပြန်ဟာမဖောက်ပြန်ပါဘူးကွာကဲဒါဆိုရင်သမီးကသူ့ဘာဖြစ်လို့ရိုက်တာလဲဟင်အဲ့ဒါအော်ဒီလိုမမီရဲ့ဟိုတမီးတို့နှစ်ယောက်လက်ထပ်ပြီးွားလို့ရှင်။ तू ကသားသမီးမလိုချင်ဘူးတဲ့။အဲ့ဒါလေဟိုတမီးကအနည်းဆုံး၃ယောက်တော့ယူမယ်လို့ပြောတာ။အဲ့ဒါမှလည်းမိသားစုကစီစီကားကားဖြစ်မှာမဟုတ်လားမမီရဲ့။အဲ့ဒါသူ့ကိုပြောတာကို तू ကလက်မခံဘူး။အဲ့ဒါဆိုတမီးကစိတ်တူကြီးရိတ်ချလိုက်တာ။မမီရဲ့၃ယောက်ပြည့်တော့များပါလေ။ဟိုတယောက်လောက်ဆိုတော်ပေါ့။ဟောဟောအမကြီးရဲ့မွေးပေးမဲ့လူကမွေးပေးမဲ့မှပြောနေတာ။ဒီကောင်ကကိုကြီးများနေတာ။ကဲเฮ้ยပြောပြမယ်เนาะတမီးစန္ဒာကိုမင်းဖြည့်စီပေးလိုက်နောက်ထပ်ငါဘာတမ်းမှမကြားကျင်ဘူးเนาะကဲကဲကဲပြောစမ်းပါဦးပြောစမ်းပါဦးဘယ်နှစ်ယောက်ယူมาလဲ73ယောက်ဟမ်เออมองลงยาตาไงงอตะตะช่อไปพี่เมนะงาเนี่ยสว่างเงินเยอะปองละเงินตังค์จริงนี่โหกองเนี่ยอเตี้ยหมี่ยวไปลูกตาเปลี่ยนอ่ะงาใส่ดิมาเปลี่ยนยีนเสร็จลงว่าไม่ใช่อ๋อพี่รอแกจม้าไอ้อโลอ่ะเทราพีไอ้เฉยงายากไปดิเว้ยเมนรอบถัดอนันต์อยู่บ้างงาไม่รู้จริงหรอท้าเลยบ่ล่ะป้อไอ้เปียวมันเลยว่ะตอนนี้เมนูเนี่ยก็ไปแล้วอยู่มาไอ้กว่าอะไรตินี่ๆๆตู้อยู่โบกิส่าเนี่ยไปใส่ညင်เนี่ยဘာလို့စိတ်ညစ်နေလဲ။အော်။အမေကြောက်ပါ။အမေကအငယ်ကအရင်ယူတယ်။အကြီးကအရင်မယူဘူးဆိုလို့ရှိရင်တဲ့။အဲ့ဒီအိမ်တော်မမြဲဘူး။အိမ်တော်ကွဲတက်တယ်တဲ့။တသက်အယူသီးတာပါ။အေးလေ။ညစ်မြဲလေ။ဘာကြီးမှလည်းမတည်။အဲ့ဒါကြီးပြောမလဲ။စိတ်ညစ်စရာပြောနေရောလား။ချီရ
ကြည့်နေကြပြီနော်ခမညမချင်းမစားမလားမလုံနဲ့တော့ရေလို့ဟေးကားဒရိုင်မာဒရိုင်မာလုံးနေလေကွာဒီမှာခီးတဲ့တွေအားလုံးကကြုံမိသားစုလို့ပဲခမသဘောပေါက်လားဟေးမင်းဘာဖြစ်ချင်းလဲခွေကားဝင်ဖက်စစ်阿西，嗯，加多，哎，加八八三，嗯，好，嗯，牛，怎么样？好听，好好嘅，嗯，明天俺来加俺嫂子去了啊，啥酒店嘛，把这时间这里有妈咪啦，妹妹呢？俺表表，加我一千美元，俺变最美最贱呗。好嘞好嘞，妈咪比喏。OK， 爹家人喏。爹家嘛嘞阿西。爹家比说人，今天才比高，我变大。OK， 他那木里木里阿西，嗯，木里，这弄嘛怕变辛苦来干不？但干嘞但是用他嘞哩，啥变辛苦变他嘞哩阿西啊？妈，我外边是忙碌，我这是外边忙碌。阿西啊，外边忙碌，怕变路嘞阿西？怕变嘛嘞我，我嘛可以在那烟片路上边，我老飘来比。哎呀嘞！我的尼亚的尼亚嘛，拉比三个的皮毛呢，没路了。好的，好不毛，没路了，没路了。啊，没皮嘛嘞！你俩没路没路的，白天怎么红着呀？没有啊！哈，哟，在哪也没有，没路三个在哪里的？到哪里？到哪里没看来？你怎么看来？白老师来过？看到了，现在，把刀拿没有？啊，没有，难进，好了。啊，他是亚克力的啦，好的，俺俩亚克力的，哪搞的？就是不低了嘛，是吧？不低了嘛，不低了。没弄啊，真难标着嘞，过百年来的路路都搞不标呢，没脚呢，没胯呢，没眼呢，俺标着，俺是搞拿不长，啊，把我那路开呢，开呢，堵到了，堵到了要的，啊。那是俺那么疼，没路俺得不卖你。卖了。多，哎呦，养多，八公里那没叫那种的，对欧没？可以记住进来的，记住进来的，记住吧，可以。六八五啊，那六八六啥的，说呢？哎，六没得呀，那没弄啊，来拍没进。我一地呢，都我拍到了。啊，哎我说了吧，地拍那么好，地那多啊，拍那一把，喏，那那没来嘛的，交钱呢，地那要人。六米九十六米啦，够拢滴。好，追追也蛮大嘛。哎呀，哎呀，那我也可以。没咯，追当子也细啦，别皮皮瓜。好，我干子也细啦，别咩，夹也嘛啦，快也嘛啦，粗也嘛啦，偏也嘛啦，逼啦，够没有？逼的，喏。过一碰你来修我来。好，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 妈，就谁不谁不的？谁的嘞？别嘛不，你把臭啥不丢了？那别那里有扫毛？哟，那谁不把他家这油啊，尿了？你嘛，我讲你是别的嘛？嘿嘿，哎嘿嘞，我讲你别的嘛，别的啊？把别的嘞没嘛？你一讲你嘞，你查龙啊？把这些没，那包内别输？哎，好的哩，好的哩嘞。阿公，你走路半夜用的么干部？哈，吃完了来干的，煮完了来带点手。阿公，我买么垃圾不上不背嘞，我一天拖多的，那你地了？我没买，那里我给你用孬了，都有上了，那。那什么，我也不要你，哎，都有差了的，啊，
မြင်မကောင်းရှုမကောင်းနဲ့ဒါမှနင်းကလေပြောလိုက်ပြောလိုက်တယ်ဘာမှမလုပ်နည်းနည်းလေးတော့ထွန်လိုက်ရမှာလူသေးသလောက်တော်တော်အရစ်ရှည်တဲ့ဟာငါနည်းနည်းလေးမှမကျက်တယ်ဘူးငါ့ရဲ့ထွက်သွားလားနင်းနဲ့ငါအိမ်ရောက်မှတွေ့မယ်လိုက်ခဲ့အော်လာပါသူပါတောက်တော့ဘာလို့မရဘူးလူရှာနေလားဟုတ်တယ်ဗျာလျောင်းမောင်မရဘူးဒါဆိုဒီမှာလှုပ်လှုပ်ပါလားခင်ဗျာဘာလို့လှုပ်လဲဟမ်ကိုရလည်းမသိကြဘူးလေစားနေရပါလေကိုရဈေးမပေါက်သေးဘူးအားပေးပါဟမ်ဈေးမပေါက်သေးဘူးဈေးမပေါက်သေးဘူးအော်သိပြီသိပြီဘာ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 လို့လဲဆိုသိပြီဟာအာမပေးဘူးအာမပေးဘူးအာမပေးဘူးဗျာဘာလို့ပါကဲတော့ပါဗျာအာမပေးဘူးအာမပေးဘူးနော်ကဲတော့တော့တော့လို့အားပေးပါပဲဗျာမင်းကလည်းနေခဲ့ပဲနေရမ်းဘူးလို့ညဘက်လေးကားထွက်ဆိုရနော်ကျုပ်လည်းခီးသေးတယောက်မှမရသေးဘူးဈေးမပေါက်သေးဘူးဟုတ်ပြီလားနော်ပတ်သက်လည်းမရှိဘူးတွားပါဗျာတော်တော်တော်ကိုယ်ကျုံမပေးပါလားဟာဘာလို့ကျုံမပေးလဲကဲမသဘောကောင်းလားဟိလားအိုးကိုယ်ရုပ်ကလင်းတက်ရမဟုတ်ဘူးလीအဲ့တော့ကျုံမပေးပါလားလို့ဟာကျုံမလည်းမပေးနိုင်ဘူးနော်အားလည်းမပေးနိုင်ဘူးဝါသနာလည်းမပါဘူးတွားပါဗျာခင်ဗျကြွတ်ပါကြွတ်ကြွတ်ကြွတ်ကဲအားမပေးဘူးလို့ပြောနေတွားလို့တွားတွားဒါဆိုလိုက်နာလိုက်ဖို့လိုက်နာရပြတ်တက်ဒုက္ခကိုင်ဟင်ပတ်စံမပေးနိုင်ဘူးညပါရဲ့ဟာဟဲ့ပတ်စံမပေးနိုင်စင်စင်ပတ်စံမပေးနိုင်ခင်ဗျာစင်ပြောရပါလေစင်ဟုတ်ပြန်စင်ပြန်စင်နေစမ်းမအောင်ခင်ဗျာပတ်စံမပေးဘူးဆိုဘာလို့ပေးမှာလဲခင်ဗျာပြောစမ်းမအောင်ဟောအလောသွားသွားဟာအလောလည်းမသွားနိုင်ဟဲ့လာကလည်းမသွားမထိနဲ့မကင်နဲ့လို့ပြောနေတော့ဟဲ့ဝါသနာမပါဘူးလို့ပြောနေကဲပါဗျာခင်ဗျာတော့ပါဗျာကျုပ်ဝါသနာမပါဘူးလို့ခင်ဗျားကိုပြောနေတော့လို့ကဲပါကွာကွာဘလို့လဲကွာအော်ညာဘက်ကောင်းမောင်းတော့လေဒါရီကတဒုက္ခပါလားညီကိုအားလားအားအားလေအားလေကိုအားအားလေဟုတ်အားရင်အခုကနော်ငါအပေါ်ရင်မကြီးတခုတော့ခံစားချက်တွေနဲ့ပြည့်ကျက်နေတယ်ငါအောက်ရင်မကြီးရတယ်တင်းတယ်ခင်ဗျာဗျာရင်ဘက်တော်မှာဟိုအပေါ်ရင်ဘက်အောက်ရင်ဘက်ဆိုရှိသလားဗျာအရှိရောမလေးဒါဗောဒါအောက်ဩအဲ့ရင်မကြီးတခုတော့ခံစားချက်တွေနဲ့ပြည့်ကျက်ပြီးတော့တင်းနေတယ်ဟုတ်ကဲ့အာငါမျိုးရင်မို့ရမင်းလားတော့ပဲဟုတ်တခြားလူတရားကိုတော့ပြောပါလားကွယ်ဟိုကျွန်တော်မအားဘူးဗျာဟမ်ခုနကပြောအားဘူးမဟုတ်လीအားတယ်ဆိုတာကားဆက်ဖို့တော့ကိုအားတာလीခင်ဗျားစကားကိုနားတော်မလို့ကျွန်တော်မအခြေမရှိဘူးကျွန်တော်မအားဘူးဗျာဒါဆိုတို့ဘေးကားဆွဲမဲ့ရမယ်ပတ်စံကပြေးမယ်ပြောတော့နားတော်မေးရင်မို့တော့နားတော်မေးဘယ်လိုလဲဘယ်လိုလူမျိုးလားတွေ့နေပြန်ပြီလည်းမသိဘူးကွာမဟုတ်ပါဘူးကွာတခြားတရားကိုပဲတော့ပြောလိုက်ပါနော်ဟိုကျွန်တော်နားပုံမခံနိုင်လို့ဗျာနော်လို့ပါကွာမင်းကလေကဲအဲ့အဲ့ကားဆွဲကားတွေပူပေးမယ်ကွာအများကြီးပေးမယ်ကွာပတ်စံမင်းတောင်းတော့ငါပေးမယ်နားထောင်ပေးရင်ဖွင့်နေတာယောက်ျားချင်းကွာဘေးဘေးချင်းခံစားချင်းမျှချင်တာလို့ပါကိုရင်းစားတော့မှာလူနဲ့တော့ဒုက္ခပဲဒီမှာဘာလဲစိတ်ပေါက်ပါ့မလားစကားကိုဘယံပရာမပြောနဲ့နော်ကျုပ်တော့မဟုတ်ဘူးကျုပ်ရဲ့တဲ့အတွက်ไอ้เด้ก็สั่งไปไหนล่ะก้าวแล้วไปเหมือนเราบอกล่ะเชิญอ่ะตะญาลงนี่ตะญาลงสรแล้วแม้เล็กเนี่ยไม่อยากเนาะอ๋อซี้กิ้งซ่าก็เลยกูอ่ะกูหนีเลยเปียจุก้าวหมดวูเปียดีอ่ะลา Thank you ไม่รู้ว่าวูเฮ้ยมาမအားတော့ကြောက်ချလာခဲ့။ညာဘာသူဖြစ်ဖြစ်ငါဖွင့်ရင်ပြီ။ဒီမှာရှင်းလို့တော်တော်မုန်းနေဖြစ်ပါမလား။ဟာ?ငါနေပတ်စံပေးထားရဲ့လေ။ဘယ်တော့ပေးမှာလဲ။နေတောင်းတော့ပေးမယ်ဟာ။ကဲဟုတ်ပြီလား။ဒါဆိုပေးသွားမှာ။ဟာမသွားဘူးကားအောင်မှာပဲ။ဟာပေါ့။ဟာနူနူနူဟေးလူ။ဟာကားဘော်တော့မတက်နဲ့လေဗျာ။ခင်ဗျာကားလက်တိတ်တယ်ဗျာ။ကောက်ဘောပေးမယ်ကွာကဲကောက်တက်သွားကောက်ဘောတက်ကောက်ဘောပေးမယ်ကွာဟဲ့လူနာခင်ဗျာကောက်ဘောပေးမှာသိကြရနော်သိကြရပေးမယ်ဒီဘောကလူပြောနေတာ
啊你哦，啊我刚才领到 air con 不没在嘛，那我听嘛说，哎，塞的哟 air con， 挂个 no 就到喷了呗，喏，不然漏进来了漏着，漏漏热挂，对，散了，啊嘞，阿妈嘞，哎呀，这下嘞，这都离得好近耶。要哭都叫别生气的呀是吧哦你怕你的宝贝都来啊哎呀原来是我的宝贝该我勾的呀还是都厉害的哎呀错了哎呀来了该我那么的你来你拿你呀没见呀都路地路没压着不安于啊哦大家这么哦对不起把你上有人不好不好不好那你怕不了他今天看他这里有没有表表现哪了不怕你这样不怕你这样不怕说的今天我还没过夜我妈都说了你不怕没人搞我们你妈说了心里你妈也不要说话呗你妈没压力那要加油嘞哎不对你妈都没事的那个还没压力不够谁有要你嘞打来吧打打来吧请你老家那边嗯阿哥阿哥嗯阿哥，少嘞。哎，我们老家，我看看，看看。大大，少咯。嗯。今老家里是少的。阿哥，阿哥。嗯。妈，是你爸妈没来，还表娃嘞？哎呀，我爸老妈嘞。三百也没来。啊，俺你爸妈没来嘞，你留到后路嘞，后路也找嘛啦。后路爸妈没来嘞，先过来，俺到身边嘛包路。都搞呗，哥，今年八年了，哥，你给我别在那呗，给俺们老伯也买了票。现在张老伯没说。哦，张老伯要俺奶奶呢。新买伯没说。没得救。你阿路请你穿你的家里喏。你送家这个别个嘛比嘛呢，刘三。爹地，没得年年的大礼表吧？没得烂礼吧？大年年的大表你哪里？反正阿路听过比 A C 表嘛啦。爹地阿嘞，该多巴多大哎？明白这个哩，看哪里背他嘞？你阿早别个来他嘛嘞？这猫，阿青的把老皮吧，这把皮然呢，皮变皮吧没？这把皮喏，你用阿汤下着喏，没多久，你用阿月切块那苦皮没？你阿咋呢来汤不啦？你在这看不啦？你有钱？啊，来来，哎，这边，爷爷的钱钱你把去了吗？俺奶奶，你要这爷爷的钱表在哪里？啊，爷爷的钱表在哪里啊？你刚刚俺们那是谁啦？
นี่ดิฮะเนี่ยอะไรโอ้มอบูเลยอ่ะเราไม่อยากได้เปียวมาขึ้นมาหมดหรอกป่ะอ๋อตระพี่เนี่ยอ่ะเราไม่ไหวป่าวฮะงาเราต้องกับตังค์เงินนี่ดิเนี่ยอะไรบาเลยเนนูเนี่ยก็ฉิดุผิดตัวงาไม่เล่นเนี่ยฮะเย็นน้องเราก็เอาตัวก็ตะบัวเลยบาเลยเนี่ยไม่เปียวพี่โหไอ้หลอแล้วไม่เข้าปูเลยฮะตะบี้กูเลยห่านี่ลงไม่เนี่ยดิก็ชิมาเปียวเลยบาผิดหรอเปียวยินเปียวไข่น่ะเนาะเกပြောမဲ့တာပြောစမ်းမှာဘာဖြစ်လို့လဲငါပိုက်ကြီးနေပြီဟာဘာကြီးနေလဲမိခုပါလို့မဟုတ်ကွာကွိုင်မေဟဲ့ညက်ဘာရေးစဉ်းစားနေရလဲနင့်ဟာနေအပြောတွဲလာမဟုတ်ဘူးเนาะကဲငါအဲ့တော့စဉ်းစားနေရမဟုတ်ဘူးငါအမေပြောခဲ့တဲ့စကားကိုငါပြန်စဉ်းစားနေဒီမှာငါအမေကအငဲအရင်အိမ်တော်ပြုလို့ရှိရင်အိမ်တော်မမြဲဘူးလေအဲ့လိုပြောတာနင်းလည်းသိရတယ်ဒီမှာဒီတစ်ခုလမ်းမှအဖြစ်ခံနေတာပြောဟောနင့်အမေလည်းဟာအခုသီးလုံးအကြီးပါတယ်တိတ်ခံမှမရှိရဒါမဲ့အခုဖြစ်လာမှာဘယ်လိုလုပ်မှာလဲခဏနေပါဘာငါသူအေးထားပြီးစဉ်းစားပြစီမင်းတို့ဘာမှပြောမနေခုပြေးလိုက်ကြအဲ့လိုလို့လို့ရလဲမရဘူးလေခုပြေးသွားရင်ဘာလို့လဲအလုံးဖြစ်သွားမှာပေါ့ဟာဟုတ်တယ်ယောက်ဖွင့်ပြောလိုက်တော့အားယောက်ဖွင့်ပြောလိုက်ငါနဲ့အရင်သက်သက်မတတ်ဘူးမရဘူးဟာဟိုမှာရပ်ဖလောင်းလာပြီเออกัวกัวกะเฮ้ยเขาก็มาเลยปัดดีเนี่ยบ่ผิดล่ะเบกองเนี่ยอย่าผิดล่ะอะงั้นมุๆๆบ่บ่บ่ไม่อยู่บ่ไม่อยู่ดิถ้าถ้าบ่ไม่อยู่ลุกๆไม่อยากอูดิกัวก็บ่ดูย้ายเลยล่ะเดี๋ยวจ้องตะเจ๋มล่ะเออกัวกะเนี่ยก็เปล่าไล่เนาะโหก็ออนยิโลบ่วยล่ะจ้องตั้วลุกแล้วอะบ่หมอบ่กัวกูผิดไปได้ผิดมาสิเนาะถ้าไล่เนาะบ่หมอบูยอจ้องเนี่ยเอาลุชื่อเนี่ยนะกัวกะดีลุผิดจ้องตึกขาจ่าเลยเปียกัวกะเปล่าเปียอ้าวเหรอโหเลยกัวเปล่าซะมาบ่หมอกัวกัวกะเปล่าลุเอ๊ะๆบ่กัวเม้มากัวเม้มาก็สอโทษล่ะจ้ะอะมาเอ๊ะอะมาบ่รู้ย้ายโอ้งาตั้วจั่นลูกตั้วจั่นเอ๊ะหุดิบ่าวตั้วจั่นโหแม่หมาวตั้วจั่นลูกเลยกัวอีหลีบ่าวจั่นน่ะเลยลูกโอ้จิ่มลูกกัวจิ่มลูกเนี่ยเนี่ยเอาเลยดิเฮ้ตั้วเนี่ยมาฉิดตูไม่หอบล่ะบ่าวรู้ย้ายได้ล่ะเลยฉิดตูดิฉิดตูดิจ่ายลามา10นิดจ่อนี่บิไอ้อะล่ะตบอตู่ล่ะพี่ตาအဲ့တော့ငါမှ तू miss ပြိုင်ပွဲပြီးမှယူမယ်ဆိုပဲမင်္ဂလာရက်ကိုရွှေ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 လာတာဒီနေ့ထိရောက်နေပြီအဲ့တော့လေ तू ကမစောင့်နိုင်ဘူးဆိုတချင်လုံးငါမောင်ကြံနေရဟဲ့ငါအချိန်တခုရတယ်ပေါ့မင်းမနဲ့ကိုဟာကောက်ကိုလက်ထပ်ဖို့အများဆုံးစီစဉ်ပေးလိုက်လို့ရှင်လူနှစ်ယောက်ကိစ္စအော်တိုအဆင်ပြေသွားလိမ့်မယ်နော်အဲ့ဒါပကြည့်မစင်သားကြီးဦးကြီးကျွန်တော်ရှာကျွေးတဲ့ပတ်စံနဲ့အိမ်မအေးစိနေပေါ့ခုတော့ရှာလဲကျွေးရတယ်ကိုရှာကျွေးတဲ့ပတ်စံနဲ့အရက်တောက်တယ်မူးလာရင်ကျွန်တော်ရိုက်ဩညာကစားတော့ဒါအချစ်စမ်းတာပဲလေဆိုကျွန်တော်တိကျခွလုတ်ခဲ့ပါတယ်တပ်တဲ့ကောတပြင်းနဲ့ဆိုတအားများလာပြီဗျကျွန်တော်လေတားပြီးလဲရှိတာမဟုတ်ဘူးကွာမယ်ရှင်းမယ်လို့တွေးမိလိုက်ပြန်တော့ဩညာစစ်စားကြည့်လိုက်တော့အသားမရှိတဲ့ဖြင့်ไม่อยากไม่ชื่อเลยไม่ติดได้ป่าวเลยสมมุติตีไก่กวนลงแกอะกูรอไม่ย่าหรอกกวาไปอะกูกวาไปเปียกวาก็กวาไปเลยเถอะตะซันนี่กูပြောล่ะดิห่มมั่นล่ะติมาอุจีอุจีโอซินซาชิ่นเฉิงนันเนี่ยอุ้งนอกอติญันชื่อเลยสรุปจุตัววายไปแล้วแม้ไปแก่ล่ะเนาะเฮ้ๆเอ้ออุจีเตชาซินซาบ่อุ้งนอกชื่อได้ตูนี่ก็တော့ทีมပြောတဲ့စကားယုံပါမို့။နော်အုတ်ကြီးယုံလား။ဘယ်ယုံလဲ။အဲ့လားပဲ။ဟဲ့မယုံယုံလား။အဲဘယ်ယုံမလဲအုတ်ကြီးမယုံဘူး။မယုံဘူး။ဟဲ့ဟုတ်။နော်ပြောတာတည်းမယုံ။နော်တဲအုတ်ကြီးကမဟုတ်တဲ့ဦးနော်။အခုကျွန်တော်ပြောနေတဲ့အကြောင်းအရာတွေကလေကျွန်တော်တို့ယောက်ျားသားတွေတော်တော်များများခံစားနေရတဲ့အဖြစ်အပျက်တွေကိုကျွန်တော်ပြောပြနေတာ။အခုကျွန်တော်ခံစားချက်တွေကိုလေယောက်ျားဆက်စစ်တွေဆိုရင်နားလည်ပေးနိုင်တယ်ဗျာခံစားပေးနိုင်တယ်ယောက်ျားဆက်ဖို့ပဲရည်ကြီးတာ။ဟုတ်ကြီး။အခက်တော့တော်ရည်ထင်တဲ့အုတ်ကြီး။
ဒီပြောတော့လက်မခံမြန်နဲ့ကျွန်တော်ယောက်ျားမစစ်ရကြအောင်မယ်အဲ့တော့ယောက်ျားမစစ်ထားတဲ့ဆောက်လို့ရှိရင်အုံတော့မရှိတာမှနည်းနည်းခံလာလိမ့်တယ်နော်ဟဲ့မိဆက်နင်းရလဲလေမိဘတမ်းနဲ့ဘာဖြစ်လို့တော်တော်ဘူးဘူးရနေရတာတော့ဘာဖြစ်လို့ရက်နေတော့လဲဟမ်ဒါအောင်ကြည့်မသိပါဘူးစတဲ့ရှင်ဒီနေ့ကဘာဖြစ်ကြပြန်လာတော့လက်ဆက်ရှိရုံရောင်းနဲ့အဲ့လောက်ကြီးဖြစ်เสียလိုကြလို့လားမလိုပါဘူးအုတ်ကြီးကတော့ရဲ့ကျွန်မလည်းဒီရုံးတွေကိုဘယ်လိုလုပ်ပြီးလာချင်မလဲကျွန်မတို့မိန်းမသားတွေရဲ့ဘဝကလေဘယ်နေရာပဲရောက်ရောက်အရှုံးကြီးပဲဘာဖြစ်လို့လဲဆိုတော့လေအနိုင်ရှုံးကိုဆုံးဖြတ်ပေးတာဟောဒီကယောက်ျားသားတွေပဲဖြစ်နေတာကိုလို့အဲ့လိုဖြစ်เสียလားအမှန်တမ်းနဲ့ဖြစ်เสียမှာပေါ့ကဲ။ညဟုတ်ပြော။ငါအကုန်ဖြေရှင်းပြီ။ဒီလိုပေါ့အောင်ကြည့်ကြ။ဒင်းပေါ့။ကျမလည်းမပေါင်းနိုင်တော့ဘူးတဲ့။အဲ့ကွာခြင်းနေတဲ့။အဲ့လာတိုင်းနေလေ။ तू ကျမကိုကွာခြင်းတော့ तू တော့ကွာပေးလိုက်ရင်ကျမတစ်ခုလည်းဖြစ်သွားမှာပေါ့အောင်ကြည့်ကြော်ရဲ့။ကျမတစ်ခုလည်းဖြစ်ရမှာလားယင်။မဖြစ်ပါဘူး။အဲ့ဒါပြောတာလေ။ဒင်းတို့ယောက်ျားကြီးကွာခြင်းနဲ့ကွာပေးရအောင်။ဒင်းတို့ကငါတို့မိန်းကလေးအပြို့ဘွားကိုပြန်ပေးမှာမို့လို့လား။မေးကြည့်လိုက်ပါအောင်ကြည့်ကြော်ရဲ့။မေးကြည့်လိုက်ပါဒီမဲ့ကိုဒီမှာရှင်ယောက်ျားချင်းစီးလုံးပြီးတော့ကြော်စင်းဘက်ကဘက်လိုက်ရလားဟင်ဘက်လိုက်ဆရာမလို့ပါဘူးဒါတော့သေချာတာငါမေးရမှာပဲအေးကြော်စင်းကျင်းသေးအနည်းဆက်ခံရတယ်ဆိုရင်တော့ကွာရှင်းသိင်ကွာချွင်းပြရမှာပဲလေကွာပဲလို့မရပါဘူးဒီမှာရှင်တို့ယောက်ျားတွေကွာချင်းနိုင်ကွာရအောင်ကျမတို့မိန်းမတွေရဲ့ဘဝနေကြကွာစီမဟုတ်ဘူးဟုတ်လေအနည်းကြလာရင်လေမိန်းမကိုတရားမကျေဘူးဆိုရင်တော့ကွာစီသိင်ကွာစီရမှာပဲဒီမှာလေဘာလဲလေဝင်ရချင်မရပါဘာ။ဟာဘယ်ရလဲဘယ်ရဝင်ရချင်ဘာ။ဘာရပြန်လာလဲ။ဟင်ရုပ်ကိစ္စအကြောင်းပြရက်ကိစ္စအကြောင်းပြပြီးအချင်းချင်းအိမ်ကနေရောရဲတာလို့ရမလား။ဝိုင်းပြစ်မောင်နဲ့တယောက်မလားဟုတ်တယ်ရှင်ကဘလို့ဘလို့တက်စီသမားဖြစ်သွားတာဟောတက်စီဆိုပေမဲ့ဒီကကျွန်တော်ရဲ့ကိုယ်ပိုင်ကပါအုံနာလို့လည်းပြောလို့ရတယ်ဒါဆိုရှင်ကမနေ့ဖက်ကြရင်ဝိုင်းပြစ်မောင်ပြီးတော့ညဖက်ကြတော့တက်စီဆွဲရပေါ့ကျွန်တော်ဝိုင်းပြစ်မမောင်းတော့ဘူးဝိုင်းပြစ်ကကျွန်တော်အလုပ်ဖြုတ်လိုက်ပြီဘလို့ဖြစ်လို့လဲခကြီးတယ်လည်းရံဖြစ်လို့ခေါတော့ဟိုကျမကိစ္စကြောင့်ရံဖြစ်ပြီးတော့အလုပ်ပြုတ်သွားတာလားယင်ဟုတ်တယ်အဲ့ကိစ္စပဲဟုတ်တော့ဟိုအားနာလိုက်တာရှင်ရပါလေဗျာကျွန်တော်ကကျွန်တော်ရှိမှအဲ့လိုမဟုတ်တော့လောက်တာမြင်ဒီတိုင်းငြိမ်ဦးမနေတတ်တာဗျာအဲ့ဒါကြောင့်ဟိုအဲ့တော့ကလည်းလေဟိုကျေးဇူးတင်စကားပြောချင်တာဟိုဒါမဲ့ကျမကလည်းထူပူပြီးကြောက်နာနဲ့မပြောလိုက်ရဘူးဟိုကျေးဇူးတင်ပါတယ်နော်ရပါလေဟုတ်ကျမနာမည်မေသူကျော်ပါအော်ဒီနားကဘာတစ်ခုမှအလုပ်လုပ်တယ်။အော်ဟိုကျွန်တော်နာမည်မင်းတို့မှာဒါနဲ့အခုဘယ်လောက်လို့လဲ။အော်တငယ်ချင်းတယောက်အိမ်သွားမလို့။အော်ကျွန်တော်လိုက်ပို့ဝင်မယ်လေ။မိဘသဘောတူကြတဲ့ကြီးသားကိုခိုးရမှာဆိုတော့ဟိုလူကြောက်လို့မှကောင်းမှာမလားကွာ။ဟာဘေးရလေကိုကြီးသားကိုခိုးတာပဲဗျာလူတွေဘာလို့လိုက်ကြည့်ဆိုင်။ဟာကြည့်ဆိုင်တာမဟုတ်ဘူးကွာဟိုကောင်းမှာမလားလို့စဉ်းစားနေတာ။ဟေ့ဟေ့ဟေ့မင်းရလေကွာမင်းစွတ်လို့လေဟေ့အခုပြောနေမင်းမအရင်တော့ဟေ့အချင်းရောမရှိဘူးဘာဘာဘာချင်းမရှိရဟိုဘယ်ရက်ကကောင်းနေငါ့မောင်ကြောင်နေမင်းလည်းသိရတာလေဟာဟေ့ဟာဟိုဘယ်ရက်ကဟုတ်တယ်မလည်းစိတ်ပါခြင်းတလို့လို့ဖြစ်လာပြီအဲ့ကြောင့်အထာတွေပေးပြီးရေကူးနေဟာဟာဟောက်ဒါဆိုတော့မဖြစ်ဘူးခိုးမှဖြစ်မှာကွာခိုးမယ်ကွာခိုးမယ်ဟေးလုံးလိုက်တော့ခိုးမယ်တော့ကြံခဲ့မယ်တော့ကြံလို့မဖြစ်ခိုးမယ်ဟုတ်တယ်နော်ကွာကမင်းကလေးတွေစိတ်ကလေအရန်အပြောင်းလဲမြန်တာအခုတွဲလာတာကလည်းစနေလောက်ကြာပြီဆိုတော့ကိုဟာကောက်ညင်းငွေညင်းငွေနေလောက်ပြီမှန်လေတိတ်မှာခိုးမယ်လေခိုးမယ်လို့ပြောလိုက်ပြီလေခိုးမယ်လေခိုးမယ်လို့ပြောလိုက်ပြီလေခိုးတော့ခိုးမှာခိုးမှာအနေတော့ဘာမဲခိုးပြီရမှာဟမ်ဘယ်ခိုးအော်ခိုးပါလေဆိုမှဗျာခမရကလည်းကြိုက်တဲ့နေရောက်ခိုးအဓိကခိုးရပုံမှန်လားကြီးလေတရားရုံးသွားမဘလောက်ပြရမယ်တရားရုံးတရားရုံးတရားရုံးဆိုရင်ဒီချိန်ကားနဲ့ကြက်တယ်ဗျာ900တော့ပေးပြန်နော်900လားဟုတ်ပေးမယ်လေရတယ်အခုတရားအောင်သွားမှာဆိုတော့ဘာမှမလုပ်လေမရခုံးမှုဟာဘာနေချက်ပြောနေတာလဲသတို့သားသတို့သား
တရားရုံးသွားပြီလက်မဲ့သွားထိုးမှာဩတို့သားလားတို့သားမင်္ဂလာတို့သားမင်းဗျာဟိုတရားရုံးသွားမယ်ဆိုတော့ဘာမှုများလဲလို့အကူညီပေးနိုင်တာရှိလို့ရှိရင်ကူညီလို့ရအောင်ပါဩရပါတယ်ကိုတို့သားလေရတယ်မင်္ဂလာတို့သားတို့သားဆိုရင်တော့ကျွန်တော်ကအရင်ကမင်္ဂလာရှိသွားပြီဗျာ9000မပေးနဲ့တော့2500ပဲပေး2500တကယ်ကြီးလားတကယ်ပေါ့ဗျာသဘောကောက်လိုက်လားညီလေးဟုတ်သွားမယ်လေသွားမယ်နော်ဟုတ်ဟုတ်တယ်မောင်လေးမောင်လေးဟိုဒီနားမှာလေတိုက်ပုံမဝတ်ထားတယ်အမယောက်ျားကိုတွေ့မိလားဟေးတိုက်ပုံကပြောတာဘာစကားပြောတာခမရကြိုးလို့ဘာမှမဆိုင်ဘူးမဟုတ်ပါဘူးမဟုတ်ပါဘူးတရားကိုပြောတာမဟုတ်ပါဘူးမနက်ကလေကျမယောက်ျားပေါ်တိုက်ပုံအဝိုင်းဝတ်ပြီးအလှသွားမယ်ဆိုပြီးထွက်သွားတာအခုထိပေါ်မလာလို့တိုက်ပုံအဝိုင်းဝတ်ပြီးဘယ်နာသွားသိနေလဲမသိပါဘူးဟိုဒီမတောက်ရတော့ဒီဘက်ကိုလာတော့မတွေ့မိဘူးဗျာဟုတ်လားဟုတ်ပြီဟုတ်ပြီမောင်လေးအမကိုစေးုံလိုက်ပို့ပေးပါလားယင်ဩအမဟိုကျွန်တော်မှခီးတယ်ပါတယ်ဗျာဩဟုတ်သားပဲရပါတယ်ဒါဆိုဟုတ်ပြီဟုတ်ပြီနေစမောင်ခမရဘယ်စေးုံသွားမှာဟိုကျမဟိုတရားရုံးနာစေးုံတရားရုံးနာစေးုံလားဟုတ်ကဲ့ဟောဒါဆိုလဲတင်တာပဲညီလေးခေါ်လိုက်လေအဲ့ဆိုခေါ်လိုက်ဟုတ်ကျွန်တော်လည်းအစရယ်ခေါ်ချင်နေတာကြာဟိုအခုအစင်မပြေမှာဆိုလို့ဩအစင်မပြေပါတယ်ညီလေးဟိုမှာကိုင်းနဲ့ကုညီရမှာပေါ့ညီလေးနော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်မောင်လေးဟိုအဲ့ဆိုဘလောက်ပေးရမလဲဟောကားကလည်းပေးမနေပါနဲ့ဗျာကိုဝင်းနေပြီးတော့လမ်းလမ်းတင့်နေရပဲကုညီပေးလိုက်ပါမယ်နော်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ကျေးဇူးတင်လိုက်တာပါကျေးဇူးပါမယ်နော်ကိုနော်ဟုတ်ဟုတ်ဟုတ်မှဤတက်လိုက်မယ်နော်တက်လိုက်ပါမင်းဘယ်လိုမောင်းလားမင်းတားမလဲဘူးလားမင်းမသိဘူးလားဟဲ့မင်းဒန်စီကံကိုသိရလားမင်းကားမောင်းတာတိုင်းစောရှေ့တာဟဲ့ဩရှေ့မှာကားညိနေတာဟိုဒုက္ခမကွာအဲ့ဒီလိုကြာပြီဗျာဟောကားပဲဒုက္ခကြီးလည်းကိုပိတ်ဝင်ပြီကွာဒုက္ခပဲဒီတိုင်းဆိုတော့ကြာပြီ။ဟုတ်ပါရှင်။ချိန်ကြီးရအောင်အမြန်လိုလဲဖိုကာမကွာ။မင်းစောက်ဟောင်းနေနဲ့မှားတာမင်းမှားတာငါမှားတာမဟုတ်ဘူး။မှားမှားမှားလေးချော်ကွာ။ဘာတိုင်းလို့ရွာမှာလဲ။အာ။မင်းရောဘလို့မောင်းလား။မင်းရောဘလို့မောင်းလား။ခင်ဗျသူ့ကိုသွားပြောမနေနဲ့။မင်းမှားလို့သူမှားတာကွာ။အာနားမလဲဘူးကွာ။ဟေးပြီ။ဘာလဲရှင်းလိုက်ကြပါဗျာ။ဒီမှာတော်တော်နောက်ကျနေပြီဗျာ။ရှင်းရအခုရှင်းလို့ရမလားမော်တော်ပြီးကလည်းရှင်းလို့ရမှာမပါဖြစ်တာမော်တော်ပြီးကလည်းရှင်းလို့ရှင်းရမယ်ရှင်းရရရှင်းမယ်ဘာဖြစ်နေကြလဲဘာပိုင်ရနေနေပြီမွေးနေနေပြီအေးမွေးချင်းဖွားချင်းလည်းဒီမှာနင့်လေကိုကြောက်ခိုင်းလိုက်ဟာဘာစကားပြောပိုင်ခိုင်းနေတော့ကြောက်ဘူးကွာသွားပြီကိုေးဒီန်းဆိုတော့ကြာပြီဗျာလုံးဗျာလုံးသားပြီးမှာဘွားတခုတော့ဖြစ်ပြီချိန်လာတာတို့ကြည့်အောင်ဟာတို့တို့ပြောကြပါရှင်းလို့တယ်ကျွန်မဘိုက်ပူနာလာပြီဟာတဲလေတဲလေပုံလာပြီအလိုတဲလေရှင်မရောက်နေပြီလေဒီမှာလူကြီးအောင်လာစုံနေပြီအေးကိုကိုလာနေပြီတဲလေကိုကိုလာနေပြီတကယ်လာနေပြီကားပေါ်မှာကားလမ်းပိတ်နေကားလမ်းပိတ်နေလို့နော်ဟာရှင်မလာဘာလဲနီးလေဟင်ရှင်ဘာလဲမဟုတ်တာလုံးနေလားပြောအမဟုတ်ပါဘူးတဲလေကိုကိုတကယ်မလုပ်ပါဘူးဘာမှမလုပ်ပါဘူးတဲလေတကယ်ပြောတာပါအမဟုတ်တဲလေဟာမဟုတ်ဘူးတကယ်မဟုတ်ဘူးတကယ်မလုပ်ပါဘူးမလုပ်ကဲဘောဆိုရကဲကာသမလည်းတက်တက်ရှိတယ်မယုံပြောကြည့်လိုက်နော်ကာသမမင်းကြည့်လိုက်နော်မင်းကြည့်လိုက်အေးဟုတ်ပါရဲ့ဗျာကော်မန်လေးကနားလို့អော်နေတာပါနားလို့អော်နေဟာခင်ဗျားပြောပါပေါ်ဆိုးပါပြီဗျာဘာကြောက်ပေါ်နေရလဲပြည်လုံးကနားလို့អော်နေရလေမရှုံးမရှုံးဘူးဟောတဲမယုံဆိုကိုဗီဒီယိုဘောခေါ်ပေးမယ်နော်ဟုတ်ပြီလားနော်ဟုတ်ပြီလားဩခင်ဗျားနေသားပါဗျာအခုချက်ချက်ဗီဒီယိုခေါ်ပေးဘာရန်နာနေဟေးခင်ဗျားအလိုရှိမောပေါ့ချားနေလေဗျာရှိမောပေါ့ချားနေလေဗျာဟေးဟေးကျူနေပေါ့ချားနေတယ်ဒီမှာဟေးရှိမောပေါ့တာနေနေဟေးဟေးရှိမောကမွေးတော့မနေနဲ့ရှိမောပေါ့တာဆိုမွေးတော့မလားဟဲ့လားတင်းရမလားတင်းရကွန်းနေပြောကွန်းနေပြောဟောကျုပ်ကျုပ်ကတော့ညုံမရှိဘူးဗျာလုံးပါပဲဗျာကဲဗျာအဲ့တော့ကျုပ်မလိုပါဘူးဒီမှာဒီပေါ်မှာခဏလေးလိုက်ခဏလေးလိုက်နော်အဲ့ဒါတက်ကိုချက်ချင်းမဖွင့်ဘူးမဟုတ်တာတခုခုလုံးတယ်ဒီကဲတော့โอ้ปิโยขอขอว่ะเปล่าเว้ยแกมาเอ๊ะแกมาดิมาขนาดเล็กๆเนี่ยหอบดิล่ะเนาะโหเปลี่ยนมาเนี่ยชี้เนี่ยไม่ปี้ได้อูขนาดเล็กเนี่ยโหมาสุออมเลยเนี่ยโหมามวยเนี่ยเนี่ยมวยเนี่ยตีเลยดิบลุลงมารอจอแล้วไม่มวยเลยกูดิขนาดเล็กสั่งมาฮะเฮ้ยลูกดาวเลยอย่าดิมาจ้องดากูอ่ะโหได้ๆๆดาพี่ดาพี่โหบากูก็มาบากูก็มาดิบากูก็มาโหอ๋อเฮ้ยปิโยก็มาขอเปลี่ยนดีกว่ากูกูไม่เปลี่ยนไม่ลงนี่ล่ะกว่าแกไม่ยอมนี่มาดิแกไม่ยอมมานี่มานี่แล้วเนี่ยพี่ฮะไม่เอาหรอกเลยเปียอ๋อจกขอมานี่ยอมลงป่ะเลยเปียครับเนี่ยเลยจะได้ยามล่ะเปียอ๋อจะเปลี่ยนหน้าได้มาบ่เปียครับเนี่ยเลยโอ้กูแกนี่พอโอ้ไอ้แกจกเปลี่ยนไม่ทันเลยเนาะเฮ้
没见过吧？你那路，哎，我看到没有，见了没见了？啊，他没见过，他没见过，没见过。哦，走吧，走吧，反正你那路，他没见过，怎么没见过没？我都没看到，没见过，好点过。没见过，没见过，没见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 过。没见过，
ว่าก็เปลี่ยนในโรงเมงกางาล่ะไปสัวเมงกาบ่เปลี่ยนในโลอูว่าอืมเห็นมั้ยหมอเมียเค้าไม่แม่โหมาญ่ามามล่ะเฉยมีบ่ได้เปียเค้าเนี่ยอ๋ออะห่าเราหุบดาบ่แต่แม่แลมาเฉยได้หลูเดียวสิแต่ตู้ตั้วช่าออกมาเมียเจ้าก็ไอ้หลอกอี้อเป็ดนี้เนี่ยหมกบ่อูเปียแกหาจะลองอืมนี่ก็อยู่อ่ะสื่ออ่ะเมียเจ้าก็ไอ้หลอกนี่เนี่ยไม่รู้บ่อูเปียเนี่ยเฮ้ยนี่บ่ ขะเมียก่อมมานี่มาอกูรีมองนี่แม้สิล่ะเออไล่ไล่อกูปัญหาไอ้ตักกูมันเนาะเนี่ยไอ้ดิเคสตัวเรามาปูซ้ํามาเลยกว่าตู้มองอิงกูเนี่ยโคบุตัวซีซีไม่ไล่ตากว่าเฮ้ยเต็มมือยู่ว่ะตู้มองกูเนี่ยอ่ะหลุไม่เตี่ยวเนี่ยเราเช็คไปไล่ตากว่าอนุนี้เนี่ยอาจารย์นี่ต้องเลยอ่าเฮ้ยหลุนิ้วๆๆๆขะเมียไม่มาโคมาล่ะเปลี่ยนไม่รู้ด้วยมาล่ะไม่ใส่เว้ยอุเปลี่ยนเนี่ยเนาะเฮ้ยหลุอ๋อไอ้เคสตัวไม่เ
လဲချစ်လို့အလိုလိုက်တာကိုအမိုက်စော်ကားပြီးကန်းတက်ချင်တဲ့ဟာမတိမ်ဖို့လာပြင်ပြီးတော့တက်ပိုက်လာမတော်မမတော်ဆာဆာမဆာမကဲမလားမမလားဟဲ့တခေါက်ပြန်မပြောနဲ့မဆာမမတော်မမတော်မမဆာမဆာမလားဟဲ့ပစကောပိုက်လာဟမ်တိမ်သွားမယ်ငါ့ဘာကောင်အောင်းမိုက်တယ်ကောင်းမเฮ้ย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 เฮ้
ဒါမျိုးဒုက္ခရောက်ရင်ရောက်စမ်းပါလေကျုပ်တော့မှသူ့ကြည့်ပြီးအားကျနေတာဗျကျုပ်ကဆိုလို့ရှင်ဘလောက်ထီးချင်နိုင်လဲနေတိုင်းတယောက်တည်းဗျကျုပ်တော့မှလေသူ့ကြည့်ပြီးတော့မင်းမလိုချင်သေးတော့ပေါက်လာပြီမယူနဲ့မယူနဲ့ကောင်းလေမင်းမယူဖို့ကိစ္စကိုလုံးဝခေါင်းနဲ့ထိတ်မစဉ်းစားစမ်းပါနဲ့ကြားကြောက်လို့ရှင်ကြီးကိုရှင်ကြီးကြားတဲ့ဆိုးဆိုတဲ့အကွက်ကအဲ့မှာစိုက်တာမင်းလားအဲ့တော့ကျွတ်တော်များပြောကြတယ်ယောက်ျားတွေကကြားနဲ့တူတယ် No အဲ့ဒီဆိုမင်းကိုလုံးဝလက်မခံနော်အဲ့ဒီမိန်းမတွေကမှကြားနဲ့တူကောင်းလေမိန်းမတွေကဘာနဲ့တူကြားဘာကောင်းလဲကြားအဲ့ဒါပဲနော်အဲ့ဒါကိုခေါင်းနဲ့ထည့်တာလဲပြီးသွားပြီဒါပဲမဟုတ်ဘူးအဲ့အဲ့ဒီကိုကျွတ်ဘယ်လိုနည်းနဲ့မှလက်မခံဘူးကြားဘာဖြစ်လို့အဲ့လက်မခံတယ်ဒီမှာခေါင်းကားချေလက်ဤလေးချက်မပြတ်စီရာဤမိန်းမဒါသူ့ခုမှပါကွာမသိဘူးဗျာမာကျုပ်ပြောချင်တာမိန်းကလေးတယောက်ကခေါင်းကနေခါပြည့်စရာမရှိအောင်ဖိုင်းနေအရန်လှနေအဲ့ဒါကိုကြားဆိုပြီးတော့ယောက်ျားလေးတယောက်ကမကြိုက်ပဲနေဘူးလားမနေဘူးလေမယူပဲနေဘူးလားမနေမလဲအေးအဲ့ဒါမယူပဲနေလို့ရှိရင်အဲ့ဒီခေါင်းကနွားဘာကောင်းလဲနွားဘာကောင်းလဲနွားဘာကောင်းလဲနွားနော်နော်နော်မဟုတ်ဘူးမဟုတ်ဘူးတော်နေမင်းအဲ့ဒီခေါင်းစကားကိုသွားနာထော်တော့မင်းဒုက္ခရောက်ပြီနော်အကြီးစက်ဒုက္ခရောက်ပြီလောကကြီးမှာမယားနဲ့နွားမတနာနဲ့ဆိုတဲ့စကားရှိအဲ့ဒါကတော့သဘောပေါက်တဲ့ကောင်ကြားခိုက်ခါရဲဆိုပြီးသေပြီးသားမှတ်ရတာ။အေးကြားခွဲနွားဆွဲပြီ။နော်ဒါပဲသွားပြီ။ရောင်းရင်နွားခွဲမှာကြားဆွဲတာလေ။မသိဘူးဗျာမိမကြီးကောင်းတယ်ဗျာမိမကြီးကောင်းတာ။မကောင်းဘူးဗျာလုံးဝမကောင်းဘူးမိမကြီးကောင်းကောင်းတယ်မကောင်းဘူးကွာ။ခုနကပြောဘာကောင်းဘာကောင်းနွား။အဲ့ဒါပဲဒါပဲကောင်းတယ်။ဟဲ့ငါဆွဲတာပါလေ။ကြား။အေးအဲ့ဒါဘောပေါက်ကြားပဲ။မင်းတိုက်စီကိုငါငါထားတာဘာကောင်းလဲပြန်ပြောလိုက်။နွား။အေးငါဘာကောင်းလဲမသိရနော်ကြားစုအဲအောင်နွားဖေကကျွန်တော်ကျွန်တော်ဘာလို့လဲပေါ်မှာကြောက်ပြီဗျာခမောင်းနေတော့လည်းဘာဒီမှလည်းမသိရုပ်ရုပ်ခန့်နေတာပဲဟဲ့ဗေးသေးကြရနော်သေကြပါလေအစီရဲ့အစီလက်ကြည့်ခိုင်းလဲလို့ကျွန်တော်ဗေးသေးကျွန်တော်ကိုလက်ကြည့်တာသူ့တငယ်ချင်းကြီးတွားတာမဟုတ်ဘူးနဲ့ဒီဆိုင်ထဲမှာမလာအစီဒီကြီးတွားမယ်ဆိုရင်ဒီဆိုင်ကိုဘာပြန်လာလောက်တာငါလိုက်ပို့မယ်ဆိုတော့လည်းအကြောက်ကန်နေနေတယ်အော်မေသူကိုကူညီပါအောင်နော်မေသူဘာဖြစ်လာလို့လဲအော်မေသူကဒီအောက်ကဘာမှအလုပ်လုပ်တာပါအော်မြင်ဘူးပါလေဆိုကြီးကြည့်နေတာမင်းကိုကိုယူမမီလာအော်ဟိုတော်တော်ကမင်းတထေးကိုကျွေးလာတောင်းနဲ့ပိုက်တာကြီးလေအော်မမီမမီဘီအော်ရှင့်မိမကိုမသားမကြီးဆိုပြီးစပင်းအောင်ဆိုရတယ်တောင်းမလားဟာအဲ့မသားမကြီးရောက်တော့လို့ဆက်ထက်မပြောစမ်းပါနဲ့ခုပြောကိုပါကူညီပေးရဟိုဒီလိုပါဟိုအပြင်မှာလေလူမိုက်ဖွဲ့တဖွဲ့ရကျွန်မစက္ကမရှာဖို့စောင့်နေကြတယ်ဟိုအဲ့ဒါကျွန်မကိုဒီနေရာနေပြီးတော့ခေါ်ထုတ်ပေးသွားကြပါနော်ဟိုပြင်ကျွန်မသွားစင်တဲ့နေရာကိုလည်းလိုက်ဖို့ပေးကြပါအောင်နော်မေသူဟိုမေသူနဲ့အဲ့လူတွေကဘာပြဿနာကြီးမရှိလို့လဲဟိုအဲ့ကိစ္စတွေကိုကျွန်မနောက်မှရှင်းပြပါမယ်အခုလောလောဆယ်ကျွန်မကိုဒီကနေပဲခေါ်ထုတ်ပေးပါနော်အပြင်ထွက်တာနဲ့သူတို့ပြဿနာရှာဖို့စောင့်နေကြတယ်ခေါ်ထုတ်ပေးတာတော့ရပါတယ်ဟိုဒါပေမဲ့ကျွန်တော်တို့ကตู่แม่งมาไล่โคไปอ่ะเออๆๆเฮ้ยโอ้ว่าอูงาเกษาไอ้หลอกจีเลยยิ้มไม่จีบอ่ะอย่าเลยยิ้มไม่จีอูเม้งกะลีเดียวว่ะทุกข์ยောက်ในเฉยมางาไม่กุญญีอูสุรุษิงงาอยากจะก้องเบบีตาบ่ะฮะโอเคโอ้มงเตอูลิโอ้ขะมะซอส่องนี่มาลิหุดิอ้าใต้โคจินน่ะหมูโอ้ตูอ่ะโคสุรุษาตั้วโคอ่ะมาอะสิ้นปีเลยย่ะเลยไม่โครู้ย่ะโอ้เอลูอ๋อเมดูအမေတို့လည်းနောက်ဆက်တယ်ဆိုတော့ခိုးတကကောင်းအောင်မှာပါလာလိုက်လူကြီးလားဟုတ်တယ်ဟုတ်တယ်ဟာအဲ့ထင်းရတယောက်ကမေသူနဲ့ချစ်သူမဟုတ်ဘူးလားဟောမဟုတ်ပါဘူးဟိုသူတို့ကမေသူကိုပြဿနာလိုက်ရှာနေတာအော်မသိဘူးအဲ့တုန်းကလေဟိုမေသူတို့ချစ်သူချင်းစိတ်ကောက်နေလို့သူကလိုက်ချော်ရထင်နေတာဟိုဒါဆိုမေသူမှာချစ်သူမရှိဘူးပေါ့မရှိပါဘူးအော်ပြောအဲ့ဒီကောင်လေးကိုဘာလုပ်ပြရအဲ့ဒီကောင်လေးကဘာကောင်လဲသူတို့တွေကဟိုကျေးစားလူမိုက်တွေကိုငွေထားတဲ့ gangster တွေဒီသူ့ကိုငွေအားကုန်းနဲ့လိုက်ပြီးတော့အနိုင်ကျင့်နေကြတာဟုတ်ဟုတ်မှာပေါ့အော်အဲ့ဒီကိစ္စမျိုးကတော့ကိုကျော်စင်တယောက်လုံးရှိနေတာကိုလုံးဝလက်ပိုက်ချင်မနေနိုင်အော်လေလက်ပတ်ပြီးကြည့်မနေနိုင်ရင်အပြစ်ပါစောင့်နေပေးရခဏသွားပြီးရှင်းထားလိုက်ကောင်းလေးတို့ကြည့်ပြီးတော့တို့ရပါဟာနေဟုတ်လေကဲအောင်ကားကျုပ်ကားလေခင်ဗျာမကားမှမရှိဟာကျုပ်ကင်မှရမှာပေါ့ဟောဟောကိုညီကိုညီခဏလေးကိုညီကားရှိရတော့မှန်တယ်ဒါပဲနဲ့သူ့လုံခြုံရေးတို့ကတော့ကိုလိုကောင်မျိုးနဲ့မှဖြစ်ပါလေအ
Okay, ini yuk dimakan. Kamu yang mau dah dulu lah. มาไม่มาได้เลยมันมาเลยมาได้เลยมันต้องไม่มาได้เลยเว้ยมาไม่มาได้เลยมันต้อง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 
ไม่ได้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 
မေသူလေးတော့ဘာမှဖြစ်စင်နဲ့ဟုတ်ကဲ့ပါကြီးပြောလေဟိုမှာလိုက်လာဒီအမြင်လာအမြင်လာကြนี่นะพี่เจอแต่แต่แต่ไอ้ตาโน่มาดามาดาน้าเจอดิอะน่ะอลุงจงเลยเฮ้ยดาดาอลุงจงกะจม้าโหดิมาเนี่ยก็ไอ้หลานก็มาดิทีนี้มาเกยมาโอ้โหนี่ก็จะกวาดๆกวาดเสร็จแล้วไอ้ตะเนี่ยเลยอ่ะဒီမှာအဲ့လိုဇင်းပြီးပါအောင်နော်။အာ။ညာအောင်ကြည့်နေတာလေ။အော်ကျွတ်ကျွတ်ကျွတ်ကျွောက်လို့ကျွတ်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 ရှိနေတာ။ရှိနေမှာကျွတ်တိုက်ကတော့ရှိမှာပေါ့။ရှိနေ။ဟုတ်ရှိနေတယ်။ခမရနော်။ခမရခမရ။တုတ်သိရနော်။ဟွန်း။အော်ဟဲ့မေလူ။မေလူနဲ့အဲ့ယူနေဗာပြဿနာမှာရှိလို့အဲ့လိုအငဲနဲ့နိုင်နေရတယ်။ဟိုကိုလို့သိအောင်လေအကင်းစားအောင်လေရှင်းပြတယ်မဟုတ်ဟုတ်တယ်အခုတော့ဒီမှာဘုန်းကြီးကနေရောအောင်ပြီးနေရပြီ။ဟောမင်းတို့ကလေဆက်ဆုလိုက်တာသူ့မှာပြဿနာတခုရှိလို့နေမှာပေါ့။အော်ပြဿနာရှိလို့ပေါ့။ငရှိပဲဘယ်သူကအကြောင်းမပြေးနေမှာတော့မများရှိတယ်လို့ပဲပြောတာ။ရှိရည်လေ။ဟုတ်ကဲ့ရှင်တို့ခဏနေပါဦး။ဟိုကျွန်မအဲ့ကိစ္စကိုရှင်းပြပါမယ်။ဟိုလောလောဆယ်ရှင်တို့တော်ရောလောရောမှာရှင်တို့ရဲ့ဖုန်းတွေကိုဆက်ပိတ်ထားပြီနော်။ဟုတ်တယ်ဟုတ်ပါရဲ့ဟုတ်တယ်လေဟိုရှင်တို့တော်ရောက်တော့ကိုကျမပါသွားတယ်ဆိုတော့သူတို့သိသွားတယ်လေဟိုအဲ့တော့ရှင်တို့ဘာလုပ်လဲဆိုတော့သူတို့ကစုံစမ်းပြီးတော့ရှင်တို့ဖုန်းက30နောက်ရောက်မှလိုင်းလို့ရတယ်လေပေါက်ပါပြီဘောပေါက်ပါပြီပြန်တော့ဖုန်းလည်းပိတ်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 မဲဘောနဲ့ရင်ပဲရောပိတ်နေနေပိတ်ပါကျမပဲပိတ်ကပိတ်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 ဟုတ်ပြီဩနားလေးကစိတ်နေနေရှိပါရောဟဲ့ဓာတ်ဖုန်းဟုတ်တယ်တယ်လို့မနေဘူးရှင်းတိုင်းပဲ။ဟဲ့အဖေလေ။ရှင်းတိုင်းပဲလို့ပြောမှာ။ဟဲ့ငါ့ကိုစိတ်ယူတယ်စိတ်ယူတယ်တော့ဆိုတော့ဟော။ဟုတ်တယ်ဖေလေ။အော်ဘုံဘုံတို့မြန်မာနိုင်ငံတက်မှန်တာဒုက္ခပေါ့။ကဲ။ရှင်တို့သိချင်နေတဲ့ကျမရဲ့အကြောင်းရှင်တို့ပြောပြမယ်။တမီး။တမီးကိုလေအဖေရဲ့နောက်ဆုံးအမွေအနေနဲ့ဟောဒီရေသနာမြေပုံမဲ့ပေးရရှိတော့တယ်တမီး။တမီးရဲ့ရှိရွဲ့တော့ရှာကြပေါ့ကွယ်အဖေပေးခဲ့လို့သာကျမဒီမျိုးပုံလက်ခံနေတာဒီမျိုးပုံရောက်လာပြီးနောက်ပိုင်းကျမတို့အရန်အံ့နေများပဲအဲ့ဒါကြောင့်မို့လဲအဖေဆုံးသွားပြီးတော့ကျမနေမှာမနေတော့ပဲရန်ကုန်မြို့တက်လာခဲ့တာရန်ကုန်ရောက်ပြီးတိတ်မကြခင်မှာပဲကျော်စရာတိုးခိုက်လဲဆိုတဲ့လူကကျမနောက်ကိုအတင်းအဓမ္မလိုက်တော့တာအားလည်းမကတည်းသူ့အဖေကလည်းမြေပုံကြောင့်စုံစမ်းနေတာဒီမြေပုံကျမစီမှာရှိတယ်ဆိုတာသိတော့အတင်းရောက်မှုတွေစူးစမ်းနေတော့အဲ့ဒီနောက်ပိုင်းကျမဒီမြေပုံကိုဖတ်ထားခဲ့တယ်သူတို့အကြမ်းကြီးနဲ့တုံးလို့မရတော့အနုနီးပါတုံးလာကြတယ်လေကြောစရာတိုးခိုင်နေတဲ့ကျမကိုပေးစားမယ်ပြီးတော့လင်းမယားဖြစ်တော့မှဒီမြေပုံကိုအပိုင်စီးမယ်ဆိုပြီးကြံထားကြပါတော့
ဟာလေဟာလေဒီကိစ္စအားနဲ့လို့နိုင်ကျင်တာကျုပ်လုံးဝသိမခံနိုင်ဘူးမင်းသူမင်းသူရှိရင်ကိုမမမမရက်ပေးမယ်ဆိုမင်းသူမှတ်ထားလိုက်ကောင်းလေဒီကိစ္စမျိုးတွေကအကိုကြီးလောက်ရမယ်ကိစ္စတွေမင်းသူမင်းသူနဲ့ပတ်သက်လာအဲ့ကောင်တွေကဓာတ်ရင်းရှင်ခုတ်ကိုလေဟိုဒီကလူမကြီးကဝင်မလဲလို့တော့ပေါက်လာဟာဟာမလုံးဝနဲ့လူမကြီးရယ်လူမကြီးမှာမိမရှိရယ်ဗျဓာတ်ရင်းရှင်ခုတ်လို့ရှုံးသွားရင်လူမကြီးရဲ့မိမဟမ်ဘူးဆူမကြီးဖြစ်နေလိမ့်မယ်ဒီမှာကျုပ်ကလူပြိုလူလွတ်ကျုပ်ကရင်းလို့ရတယ်ဒါမျိုးဆိုအေးဆေးပဲခမည်းကလူပြိုဆိုတော့ဟုတ်တယ်ဒါပဲလေဒါပေမဲ့ခမည်းကမစော်ရှိဟာဟာခမည်းကမကြိုက်ရင်တော့ခိုးပြီးတော့မယ်ဟာဗျာခမည်းကတစ်ခုဖြစ်သွားကြည့်ရယ်မခမရဆိုရင်ကွဲပြီးတော့မျက်ရည်နဲ့မျက်ကိုကြံ့ခဲ့မှာသနာတယ်ဗျာဒီမှာကျွန်တော်ဆိုလို့ရှိရင်လူမျိုးလူတို့တကိုယ်ရည်ကလားသမားအိမ်တော်မပြောနဲ့ဗျာအကျုံမစော်တော်ရှိတာမဟုတ်ဘူးနော်အေးစေးပဲကျုပ်ကိုချစ်တဲ့ကောင်းမလေးနဲ့ဝမ်းဝမ်းအောင်လဲနေတာပဲဒါပေမဲ့ကိုဘသူ့မှချစ်ခဲ့တာမဟုတ်ဘူးနော်အေးရမြင်ရကောင်းမလေးကိုကယ်မှာလားမင်းဘဝအကြောင်းမင်းအကြောင်းဝင်နေတယ်ဩကျုပ်ကရင်လို့ရတယ်ဆိုပြောပြနေတာဒါပဲထပ်ပြီနော်ပြောဒီမှာကျုပ်ကယူသွားလိုက်နော်ကျုပ်သူ့ဘက်တော့ရင်းလိုက်မယ်။ဟာငါမောင်းတယ်ငါမောင်းတယ်ဆက်ပြမောင်းတော့ဘူး။မောင်းတယ်ဆိုလို့ရှိရင်သူ့မောင်းတယ်လေဗျာ။ကမခမရသူ့ကိုခေါ်ပြီးပြန်လိုက်တော့ရော့။ဘာကြီးလားပြန်မယ်ပဲတော့ရမင်းရဲစင်းကသွားတယ်မှာငါကားသခိုးသူမှာပြုမှန်တယ်မြူမောင်းသွား။ကျုပ်ဒီကမတိုင်ဘူးလေဗျာ။တော့ကြပါတော့ရှင်တော့ကြပါတော့ရှင်တို့ပြီးပါပဲဆက်ပြီးတော့အငင်းပွားကြပါ။လူလုံးဆယ်လေးဟိုကျွန်မဘိုက်ရန်စာလို့စားစင်ဟာလေးပါလေတခုမပေါလိုက်။ဘိုက်စာလို့လေရော့ကားယူလိုက်သွားမသွားလိုက်။ဟုတ်ပြီ။မင်းမောင်းတော့လား။အားလုံးကားပိုင်ရှင်မောင်းပိုင်လေ။မင်းမောင်းရေရေရေ။ပတ်စံလို့ယူလိုက်ထုတ်ပေးလိုက်မယ်။မဟုတ်ပါဘူးလို့လို့ပါ။ခင်ဗျားကားလည်းမောင်းတယ်တပတ်စံလည်းရှိတယ်ဗျာ။ခင်ဗျားပဲသွားဦး။တို့ပါလေကိုပိုင်ကိုကိုသွားလိုက်မှာ။ကားမပြောက်သွားလိုက်မှာ။ချောက်ပြောက်ပေးရမယ်။ကားစားပေးလိုက်။တော့ကြပါတော့မလေး။ရှင်တို့ကလည်းလေပြောတော့မမမမရက်တီပေးမယ်ဆို။တရားမှထွက်မနေကြနဲ့တော့။ရှင်တို့တော့တော့လည်းမျက်နှာကိုခွဲအမှတ်မိသွားပြီလေ။တော့ကြအပြင်ထွက်ပြီးတွေ့တော့မှရှင်တို့တတ်။မင်းလေးဟုတ်လား။တတ်မှာလေ။မင်းလူဟိုကောက်မှာခုဘိုက်ဆိုင်စားဖို့ဆိုပြီးဆောင်းဆောင်ထားတဲ့မုတ်တွေတော့ရှိတယ်။ဟိုကုသွားယူပေးမယ်လေနော်။မင်းသူကိုပိုင်လေးပေးတာနော်။ကျော်ကော်ဖီ။မုတ်တွေယူစားနော်။နားရည်ရဲ့ဒီမှာရောဟိုဒီမှာအဝါသား哦喏。嗯。好嘞。ဘယ်လိုလဲအားလုံးနဲ့ဝေးနေတယ်အောင်လျှောက်ထဲထွက်ပြန်ပါလေခေါင်းမှာမြေပုံနေပါကိုကြီးတောင်းမှာလည်းမေးသူရယ်ကိုကြီးနာအိမ်အောင်ရှိသေးဟာကိုကြီးပဲမေးသူရှိရမမမမရက်တည်နေမယ်ဆိုမေးသူတော်မှပဲအရေးဆုံးပြီးထွက်ဖို့ကြိုးစားရတဲ့ဟာဘာလဲကိုရမေးသူမချက်လို့လားကျင်းစံပါနဲ့ကိုဘဝလေးတွေကိုမင်းလာရင်တော့ပြေစုံတယ်ပြောတော့တဲ့လွေတဲ့သိကူမရင်နဲ့ချင်းနေတာနဲ့ပြေစုံတယ်ဝေးဝေးကသာမြင်ရုံလေးပဲကေဘာမင်းငိုလက်ချင်တယ်အင်းကမိမကိုလက်ကြောက်တယ်ကိုပဲလုံးနေရမလဲကိုเกบะเมงโอเลจิตเอ็งอะเมงมาโกเลจิตปายซายดูชินิลุงเยวินลาบาขอยะปูกวยI'm gonna go to the hospital.
Tama jimu yu tuare ha Chintou ni jindo minna kakcha Nga nama jimu yu tuare do Nara go tolai nampi me moa Nga tama jimu yu tuare ha Chintou ni jindo minna kakcha Nga nama jimu yu tuare do Nara go tolai นั่นเป็นหมอนั่นดาวมันอยู่ตัวเฮาเชิญๆโอ้จีซันจีซันฮะใส่กูฤทธิ์ยิงพี่แล้วไอ้แม่ม้าดองมัดนี่ตะล่ะไม่รู้ฮะอ้อมอจีซันปวดตองปวดนี่ไล่ดีเลยไม่คั่นหรออะหลุโลโลไปอ่ะงาแล้วใส่กูยินแน่ดิ ฟงตรงไปซะเมียนๆไปซะง้าวเมียนๆไปซะเฮ้ยฟงตรงเมียนๆไปซะเดี๋ยวนี้เหรอเนาะเมียนๆไปเหรอมาไปไม่ต้องมาเยอะแค่มาเฮ้ยไปซะไปซะกว่าว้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 
ဟောကျွန်တော်တို့ဗာဆက်တော့မှာပေါ့ဟောငါပြောတာကိုသေချာလိုက်မှတ်နံပါတ်1တက္ကစီကိုမတွေ့တွေ့အောင်လိုက်ရှာရှာလို့မတွေ့ဘူးဆိုရင်အဲ့ဒီကားနံပါတ်နဲ့အတူလူပိုင်တယ်လဲဆိုတာဆက်ပြီးစုံစမ်းစုံစမ်းလို့ရပြီဆိုတာ ਨੇ အဲ့ဒီကောင်မရောသူ့ကိုအခုညီပေးနေတဲ့အကောင်တွေရောငါစီကိုမရောက်ရောက်အောင်ခေါ်လာခဲ့ဟဲ့မှတ်ပြီလားဟုတ်ပြီဟမ်ဘုံမလို့ခင်ဗျာဘာလို့မလို့လဲဟာဘာမရသေးဘူးမင်းကောင်းတယ်ဟုတ်ပြီအဲ့မှာမင်္ဂလာရေးအဝစားလဲနေမင်းတို့လိုကောင်းနေလားချောင်းပါဆိုတော့ငါကင်းဆောင်ပေးနေဘောပေါ့လားဟာငါမုတ်တိုင်လာပြောမေးတဲ့ဟောငါပဲလိန်လာကြတာမြေဝန်ကြည့်လိုက်တွေ့လားမတွေ့ဘူးဘာလဲမရှိဘူးမြန်အိုးမင်းကတေးစားကြည့်လေတေးစားကြည့်လေလက်ကပါလို့ဖုန်းလို့ဘူးတို့ပါကြည့်။ဖုန်းလည်းမရှိတော့လို့မရှိဘူးဗျာ။တိကျချင်းတိကျချင်းဘာမှမရှိဘူးဗျာ။ဟဲ့
ยาเนี่ยมันจะไอ้จิตของเวทนามาพอแท้เลยเนาะไอ้ห่าไอ้ห่าเนี่ยไอ้อ๋อมันยัดมันยัดมันยัดอ่ะอ่ะไปปุ๊บเออจะกันนะเออไม่ใช่หรอกว่ามันไม่ใช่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 ไม
ไอ้ขณะมาตูชิมังโกไม่ตีล่ะงั้นเราเลยดกายไปแล้วတော့အထက်မှာဘာရှိလဲဆိုပြီးတော့ဟိုချောင်းကြည့်တာဟုတ်ဟုတ်တယ်เนาะဟုတ်တယ်ဟဲ့လို့လို့ခင်ဗျားတို့အကြောင်းကျုပ်သိရเนาะနောက်တော့ကဆိုတော့ခင်ဗျားတို့နေ့ကစလုံးကျုပ်နေတွေ့ပြီဒါမေးသူอ่ะဟောဘာဆက်လုပ်မယ်လို့စဉ်းစားတာလဲမေးသူမှာဆွေမျိုးအရင်ချာဆိုလို့ဦးလေးတဝန်းခွဲတယောက်ပဲရှိတာသူကလည်းဘန်ကောက်မှာနေတာလောလောဆယ်တော့သူတို့ရာလောက်အောင်လို့ဘန်ကောက်ကိုခဏရှောင်နေကောင်းမယ်ထင်တယ်ဟိုအခြေအနေတွေအေးအေးဆေးဆေးဖြစ်ပြီးဆိုတော့မှဟိုဒီကိုပြန်လာပြီးတော့ရွှေတင်းကကိစ္စတိုင်ပင်ကြတာပေါ့နော်မေးသူရဲ့ဒီလူတွေတော့တော့ဒုက္ခပေးနေတာအဲ့လူတို့သက်ဆိုင်ရာကိုတိုင်လိုက်ပါလားတိုင်လို့မရဘူးလေ။ဟိုတက်ဆိုင်ရာကိုတိုင်လိုက်ရင်ဟိုရွှေတင်းကားတွေကနိုင်ငံပိုင်ဖြစ်သွားမှာပေါ့။ဟိုအဲ့ခါကျရင်ဟိုသူတို့မရတော့ဘူးဆိုပြီးတော့မေသူအသက်ကိုရန်ချာကြမှာပေါ့။ဒါဆိုမေသူကဘန်ကောက်ကိုသွားမှာဖြစ်မှာပေါ့ဟုတ်လား။ဟုတ်တယ်။သူတို့ဆက်ခွင်းကတော်တော်ကျယ်တာ။ဟိုမြန်မာပြည်ထဲမှာပြေးလို့တော့ဘယ်လိုမှလွတ်မှာမဟုတ်ဘူး။ခတ်တာမေသူမှာလင်းလက်မဲ့စီစဉ်မှုခက်ခဲဖြစ်နေတယ်။အော်မေသူရဲ့လင်းလမ်းမကိစ္စတော့ကတော့ကိုယ်စီစဉ်ပြလို့ရပါလေ။ဟဲ့။ဘာစုံစမ်းခိုင်းနေတဲ့ဟိုကောင်တော့ကြောင်သိပြီလား။ဟုတ်ကဲ့သိပါပြီအစီ။ကားပိုင်ရှင်ကမင်းတို့သူ့ကောင်ငားစီလာတာကအာကာ။အဲ့ဒီကောင်ကပါလာတဲ့သဘင်ရှိရှိနဲ့တယောက်ကလူမိုက်ကြော်စင်းနဲ့။အဲ့ဆိုအဲ့လူမိုက်ကြော်စင်းအဲ့ရောမ Hello อโพล่ะจี้ก็อัดเดอะอลุกมาพูดดีเลยซี้ซิลุก็ไม่เอาจ่อเซมมาละบ่ล่ะไม่รู้ไม่อ่ะแหละตะมะรู้เปียนี่ว่าประตูดีเลยยางกงตะမျိုးลงมาชื่อเหมียซูเลยกองจุ๊ดโปะสั่นทุบไปได้ไม่ติดหรอวะไม่ติดหรอวะโหไอ้กองอ่ะเลยโหโหโหซัดชิมันๆลาไม่ไปโหไล่ลาจ๋าล่ะยังบ่ฮู้วุเปียจ๊อกละถ่แม่กองมาเลโกก้าติ๋นปีวะโหลเปียย้ายก้าติ๋นปีวะโหลเอาๆๆเด้นี่กองอ่ะด่าจังอ้าโหดีรอแล้วกว่าล่ะโหป่วยจ๊ะเต้ยอ่ะบ่ซ้ําซ้ําติ๋นโหด่าเดี๋ยวลาซ้ําแล้วไม่เอาเดมาไอ้มะปาวงาโกไรชาร้องหมดเลยหอบล่ะเปลี่ยนเนาะอ่ะเค้าเนี่ยโหลเลเมียนเนี่ยเกษะจုတ်โหลจิตาจုတ်กลับมาเลยจုတ်เปลี่ยนโหลจิตาเอ๊ะนี่ลูกของกาแลกขันเนี่ยเลยเอ๊ะดาบิเมตันยาตันเยอะเนี่ยท้าได้ล่ะยะดาจုတ်กลับมาเลยโหชาพุยะดาพะงาอยากจะมาหลบกูไอ้นี่กังงานี่ไอ้ตัวเมตตาเนสตัดไปแล้วฟรีฟรีเนาะเปลี่ยนเลยเปลี่ยนตั้วมั้ยตีบ่ล่ะเปลี่ยนฮะท้องซาแต่พี่นาอยู่ကိစ္စလာပြောတာကိုအကကိစ္စကိုအကဘာဖြစ်လို့ကိုအကညပြမဲ့လို့ဟင်ညပြမဲ့
妈咪，这我也不要了。你妈终于不用养父。他们家罗呀，阿罗嘛，那三叔哥是在事业上呢。没好着呢，没留家在嘛呢，留家罗来么搞么呀？好的，好的。他们家没买钱，他们家骨头皮皮的，你们搞，喏，搞。我们没有那么直接的道理，喏，没那底下要么拿我手里钱，那我能拿的。嗯，对吧？阿拉菩萨罗搞的，喏，就讲每天用那菩萨把罗底下跪歪，你怎么听不得要的？啊，没得。ခင်ဗျာအဲ့လိုတွေပြောနေအောင်ခင်ဗျာဆိုခင်ဗျာတကယ်ထားခဲ့နိုင်လို့လားထားခဲ့နိုင်လို့လားမဟုတ်ဘူးအေးထားကိုထားခဲ့မှာဘယ်နဲ့ကွာကြိုက်နေနေမောင်မနေတော့တရားတရားတွေ့နေမထီရမတွေ့ရတယ်ကျုပ်တော်တော်စိတ်ကုန်စိတ်ပြတ်နေကြာပြီမလဲမင်းစိတ်ကုန်တယ်ဆိုငါ့ကိုမမိပါဘူးကွာငါ့ကောင်ရင်ကအဲ့မိမိတို့စိတ်ကုန်လိုက်လို့ကြွာမယ်ဆိုရင်ရက်ွက်ရုံရောက်တဲ့အခေါက်ပေါ်ကလေအဲ့ရက်ွက်အုပ်ချုပ်ရေးမှုရဲ့အသက်တောင်များသေးတယ်ဟမ်ဖွက်ပြည်လာလေအချိန်ချင်းတော့အမလေးလိုက်ဖမ်းပြီးမိပါလို့မပေါင်းနေမယ်နဲ့ပေါင်းနေရတာဒီမှာမေသူကျော်တော့ကရမှာဆိုလေအဲ့ကောင်မကြီးဦးစက်ချင်းကွာအဲ့ကွာမကွာမကွာမကွာအော်အမလေးဗျာဟမ်ကြံစီနေလိုက်ကြတာလူကြားတော့မကောင်းဘူးဒီမှာမင်းမလည်းမရှိချစ်သူလည်းမရှိတဲ့ကျုပ်ကြံစီကိုလည်းထားကြစမ်းပါဦးဗျာခင်ဗျားတို့ကလေရလေကွာမင်းလည်းယောက်ျားငါ့လည်းယောက်ျားမင်းလည်းမင်းမင်းကြံငါ့လည်းငါ့ကိုကြံမင်းလည်းမင်းကြံခင်ဗျားတို့ကကြံတာနဲ့ကြံတာပေါ့ဗျာဟိုမှာဒုက္ခရောက်နေတာနော်တော်ကြနွားကြောက်လို့ရှိရင်ကိုရှင်းရင်းနွားတယ်ဆိုဖြစ်နေပါအာရှင်းကြားကြားပါခင်ဗျားတို့ပြောတော့နွားဆိုငါမရဘူးကြားကွာဦးကြားကွာဦးကြားပဲကြောက်ဒီမှာရော့ဒီမှာကော်ဖီတောက်ကြနော်ကျေးဇူးပါဘယ်လက်မှတ်ကိုစီစဉ်ပေးပါဆိုလို့ကြုံသွားပြီးစီစဉ်ပေးလိုက်အောင်ဟမ်မမကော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 မမကအကြိုင်းနေတော့အကြိုင်းနေဟဲ့လားအင်းခင်ဗျားတို့အကြောင်းကြုံသိရနော်ထက်ပြီးတော့ဘာအတန်းမှမကြားခြင်းဘူးနော်ကြုံပြန်လာလို့အတန်းတစ်ခုကြားလို့တော့ကားပေါ်ကလေဝက်အိုလေးခင်ဗျားတို့နှောက်တော့ဖြစ်သွားပါဘာကျွင်းလိုက်ပြီးအလိုက်တာကွာတော့ပြန်ချက်သွားဘာမှမဘာလို့ရအောင်မတောက်တော့ကော်ဖီတောက်တော့လေအကောပူတယ်ဟုတ်ကောင်းတော့ကောင်းတော့ဘီဘီပူလဲကောင်းတော့ပါပြပါခင်ဗျာတော့တော့တော့ကောင်းတော့လေကောင်းလားပူတယ်ကောင်းတော့နည်းနည်းခါခါကြည်ကြည်နေခါလားခါမှာပေါ့ကျိုကော်ဖီတော့အိတ်ဆေးတွေထည့်ခတာဟောမေသူမေသူတော်ကိုလေးလက်မှတ်တော့စီစဉ်လာအောင်ပါ။ဟုတ်။ဦးတတိစာခယူဆိုင်တော့အောင်တော့ကွန်မန်တော်။ကိုဆိုရင်နေပေါ့။ဘာ။ဘာမဆိုရင်မနေ။တကယ်လို့ဘူတစ်ခုဖြစ်ခဲ့ရဲဆိုရင်တော့မေသူကိုကုညီနဲ့ဖြစ်ခဲ့တဲ့တော့ကုချင်တော့ပါ။အော်ကွန်မန်တော်အော်မြန်မြန်တော့ပြန်လာခဲ့နော်။ဟိုကွန်မန့်ထုတ်မရှိရင်လေဟိုနှစ်ယောက်ကမေသူနာကိုအရန်ကတ်တာ။အဲ့ဒါဘာမှမဆိုရင်လေ။ကိုပြန်မလာမချင်းအဲ့လူလုံးဝမနှိုးသေးအောင်။ဟမ်ဘာလို့ဘာဖြစ်ရမှာလဲ။ခုနကသူတို့တိုက်တဲ့ကော်ဖီထဲမှာတခါတည်းအိတ်ဆေးတွေထည့်တိုက်တာလေ။ကိုကျော်စင်ပါမှာလေဆိုတော့ကျွန်တော်တို့ပြောပြပါဗျာ။မိုင်းတောင်းတော့ကျွန်တော်ပြီးပါမယ်။ဟောခြေထဲမှာဒီမှာတပြားမကိုပေးစရာမလိုဘူးငါကိုယ်တိုင်ကတွေ့ကျင်နေတာအဲ့ဒီကောင်ကိုနှုတ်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 ကိုဆင်းကျင်နေတာငါ့ကိုအစလာမဖို့နဲ့နော်သူ့ကိုဘယ်နှရှာမှမသိဘူးငါကိုယ်ဒေါသထွက်နေတာနေစမ်းမအောင်နင်းတော့သူ့ကိုဘာဖြစ်လဲတော့ရှာနေဘာလို့ကြမလို့လဲအေးကြော်စင်နဲ့ပါသွားတဲ့အာကားဆိုတဲ့သူကကျမရဲ့ချစ်သူပဲဟာသူကကျမကိုတစ္ဆာဖောက်ပြီးတော့တခြားမိမတယောက်ခိုးပြီးွားအဲ့ကြောင့်ဒင်းနဲ့ဆင်းရှင်းနေလို့လက်ရှာနေကြည်စမ်းကြည်စမ်းရောက်ကြနေပြန်တော့တော်တော်ယွန်စရာကောင်းတာပဲအမလေးသူများကိုခိုးပြီးသွားတယ်ဟာလားအိမ်ကအကောင်လဲအဲ့လိုပဲငါလိုတောက်တော့ဖက်ဖက်ကြီးရှိတာတော့ငါသူများနဲ့မင်္ဂလာဆောင်ပဲမြေပေါ်ခိုးပြီးသွားလို့ငါတတ်ချင်နေတာတတ်ချင်နေတာအဲ့တော့ဒီကိစ္စတရားထားလို့ညမတွေ့တွေ့အောင်လိုက်ရှာပြီးတတ်ပြမှာကိုဖြစ်မှာအဲ့တော့ဘယ်နှောင်းကိုတွေ့အောင်ရှာမလဲလို့လဲစဉ်းစားပေးကြအောင်တွေ့တော့နေဖို့လာပြင်တာအားလုံးရှိစားကိုပြန်လို့ချင်းဒီလိစ္ဆာအတိုင်းအမြင်လာပါနဲ့ဟာသာတော့မိုင်းနောက်ကလေအာကုန်းဖို့ဘာလဲအော်မမလေးမက်ဆေ့ဟာသာအဲ့ဖတ်ဒီဘာယောက်ျားကိုပြန်လို့ခြင်းဒီလိစ္ဆာအတိုင်းအမြင်လာပါသူ့ကိုလိစ္ဆာအော်ဆက်လဲတူတူပဲဟုတ်တာမှန်ကိစ္စတော့မဟုတ်တော့ဘူးကွာအဲ့လိမ့်ဆိုင်ကငါတို့လိုက်သွားကြရင်ကောင်းမှထင်တယ်တခုလို့သိရတာပေါ့
จ้าว่าเลยพี่มาให้จรงเนี่ยตะคายไล่ขึ้นแล้วไม่มาสั่นแกไปตะคายไล่ขึ้นแล้วบ่เนี่ยๆๆๆสั่นสั่นแกเนี่ยหัวทีเนี่ยไล่ลงผิดกูเลยอ๋ออีหลีเหลือตัวเลยมาพี่แม่อะกูเนี่ยละกูเนี่ยต้องมาเนี่ยเนี่ยๆๆลาแกเนาะกูไม่รู้เปลี่ยนละพี่กูไม่รู้โอ้ละแม่กิสาอะอึนปีละสินปีเอ๋ไม่ดูด้วยเลยละแม่กิสาอารมณ์สีสินพี่ใส่บุญเนี่ยโหเนี่ยบ่เข้ามาเลยမလေးအဲ့ဒါတော့တော်တော်နဲ့မအိပ်ဘူးတင်းခံနေသေးတာဟိုကွန်မန်ဒိုပေးခဲ့တဲ့ကော်ဖီကိုထပ်တိုက်လိုက်တော့မှအိပ်ပျော်သွားတာဒီညောက်ကိစ္စတော့နောက်ပြန်စားပြီးဘာမှပူစရာမလိုတော့ကိုအားလုံးစီစဉ်ခဲ့လဲကြောက်ပါလဲဖေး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 ဘာလဲဘာလဲဘာလဲစာရီအသီးသီးဖြစ်ပါမလားရပါတယ်ကဲကဲပဲနော်ငါကလောพี่มาๆนะครับพี่นูก็พี่ๆอย่าๆย่าๆได้ๆได้สิพี่อ่ะแพ้ทําอ่ะจ้าจ้าล่ะจ้าจ้าล่ะพาอยู่อเส้นเล็กไหลนวายลานี่พี่ตะตุ๊กอ่ะตะโกลงอภิเษกดิมาดิมานะพี่ๆดิล่ะเอามาแล้วสิดิล่ะอ๋อมาเลยเอ้ยน้องไม่ชิบาอูชิบะปะโลกหมูเลยไม่จี้อูสิไม่ปะบาอูดิมาสิเลยลูกไอ้ลูกอตนุเนี่ยดิอาตอนๆอย่ามาทุยอูตะอานาดากูรู้หลอยอกจ้าปี่ได้กองนี่มาทุยเยดาโหกองอากาศมันไม่ชิอูเนาะตุยอูล่ะเออหอดเนาะกองมันไม่ชิกูชิมันไม่ชิเด้แม่คอมเมนต์ออกมาชิบาเด้เนาะไอ้กองจองปาล่ะเปียตีโหเว่ล่ะถ้าเราสุบยัดตันนะดีสาเร่มาปู่ดาเลสายาซวยเนาะดีเอ็มเอ๋อเนี่ยชิชิโหกูมาดูถ่ายมาล่ะมาพี่โหกูมาดูถ่ายมาล่ะโอ้ชะยีไม่ชั่วอะเตออูสรแล้วเลโอ้ชุยสอนแน่โหลโอ้เนี่ยเลยว่ะโหเนี่ยจ้ะတော့เล้เสียไปดิกูอ่ะกูอ่ะเล้เสียมาบาลูกไทม์เนาะอ๋อไม่ไทม์มานะกูก็ไปโดถ่ายมาใช่อ่ะเลยเหมียวๆไม่รู้ผิดนะชงก็โดถ่ายมาดุขะว่ะกูก็โดถ่ายมาอ๋อไม่รู้ดิผิดเหรอเฮ้ยไม่ตาอย่าตาอะกုံเย็นน่ะอะกုံจ้าดิบาลงน่ะเปียตุ๊ตุ๊ตุ๊อ่ะบะดูเลยอ๋ออะห่ากูนี่โดไอ้นาตัวไอ้มาไอ้นั่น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 ไอ้มาไม่ตีมาตางาตู่เม้งมาเนาะตู่เม้งมาซ้ําๆดิซว่างาเบ้ที่มาเนี่ยลีติล่ะยุ่ญญ่าลีอ่ะดิโตช้อบาโอ้ลูกกบอกเลยอ่ะโตหล่าอ่ะห่าเมียเฮ้นี่ยุ่ญนี่เองเนี่ยตะเกียวปะสั่นชั้นตาเนี่ยดิดิจะตะทิ้งโตกัดป่าล่ะลูกฮะบาผิดลูกงาหยอกจ้าลูกหยอกจ้าปี่ตะปี่ดอกตะโกลงตะตู่อะผิดเนี่ยบามาต้องซ่าลูกได้แล้วกูนี่ล่ะปะสั่นฮะရှင်ဘာတွေပြောနေတာလဲကျမနဲ့သူနဲ့ဘာမှမဆိုင်ဘူးလေဟိုကျမဘာမှကျေးဇူးရှိလို့ကျမတို့အလိုက်တင်ဆက်ဆံနေတာဟာလာအလိုက်တင်ဒါစီနေငါ့ကိုဘာဖြစ်လို့ message ပို့တာဟမ် message message ဟာ message ပို့လိုက်တယ်ဟာနင် message ပို့လိုက်တာလားဟာဟုတ်တယ်ဟုတ်တယ်เนาะ message ပို့တာကြုတ်ပို့လိုက်တာဟာရဘာလို့ပို့နေတာလဲဒုက္ခရောက်နေတဲ့မိန်းကလေးတယောက်ကိုမကူညီဘဲနဲ့လိုက်ပြီးတော့ဖွန်ချောင်းနေလို့အမြင်ကက်လို့ပို့လိုက်တာဗျာရှင်းလားဟာကောက်မင်လားမရှိဘူးဟမ်ကျမပြောစရာကြားမလားမူทุกข์ยอกนี่แหละเมงเกลียวพ่นจองเลยอ่ะไม่จองมุมุมพ่นจองเลยไม่อยากจะอยากจะตานี่ยูมีตาพูดได้ท่าเนี่ยโอ้โหอยากจะชิ้นเปียไม่อยากจะชิ้นเปียไม่หมอบ่าวมั้ยมากูญีดาบาลูกไอ้เกษาของเรามาชิ้นเลยเย็นซုံးเอ็งอ่ะผ่าเล็กเกษาของชิ้นนี่ผ่าเล็กกูป่าวย้ายแค่โหเนี่ยเอาดอกอะเพิ่มมาบลูรีสะล้านตั้วนี่เลยไม่ติดอูเนาะดาตรุผ่านนี่แหละซะเว้ยตรุนายออกมาบ่ไม่รู้ล่ะฉิ่มไม่อยากรู้เปียวไม่ตั้วนายเลยส่วนเลยป้องเล่รอซะบ่อะกูอ่ะฟ้องกูซะเป็ดท่าเลยส่วนเนี่ยกูไม่ย้อตาล่ะเว้ยအဲ့လိုမဟုတ်ပါဘူးဇန်နီရေဟိုဖုန်းဆက်ပိတ်ထားတယ်ဆိုတာကလေဟိုဟိုဟိုလူတွေကကို့ဖုန်းကနေတင်ချေရခံပြီးလိုက်လာမှာဆိုလို့ပြီးတော့အဲ့မိန်းကလေးနဲ့ကိုနေဘာမှမဆိုင်ဘူးတကယ်ပြောတာဘာသွားမှတ်တော့တကယ်ကဲအမတ်မထင်မနဲ့ပါသွားရထားပါအောင်အဲ့မိန်းကလေးပြီးတော့နှစ်ယောက်တောင်ရှိနေရပဲလေကိုကဘာလို့အဲ့တော့ပြန်မလာဘဲနဲ့နေနိုင်နေရလဲဩဇန်နီရေအဲ့လိုဟိုပြန်မလာဘဲနဲ့နေနိုင်တယ်လို့တော့မပြောပါနဲ့ကိုကလေဇန်နီနဲ့ဆယ်ပြီးအကွာမှာတော့မှနေနိုင်တယ်လို့မဟုတ်ပါဘူးကွာဒါဆိုအခုဘာလို့နေနိုင်လဲပြောဆယ်ပြီးကြော်ပါလို့ဘာပြောလဲကိုစားတယ်ဒီဖုန်းဆင်းရလေကွာဒီညာကြီးကဘလောက်ငွေလဲဆာစနီကိုရိုင်းလာတာတိနေတာပဲကို့မှာကားလည်းမရှိဘူးကိုဘလို့ပြန်လာလဲချက်ချင်းအားကြောင့်ပါနော်နော်ဟုတ်ပြီလေအဲ့ဆိုအခုပြန်လိုက်ခဲ့ဟင်ဟင်လိုက်မေသူကိုဖြစ်ရမှာဇာတ်လမ်းလေးတစ်ခုပြောပြမယ်မေသူနားထောင်ကြည့်လားနားထောင်မယ်လေဟိုးရှိရှိတော့ဟာအရန်ကိုထီးကြံနေရုပ်ချောချောကောင်လေးတယောက်ရှိတယ်အဲ့ကောင်လေးကရုပ်ရမ်းဖြောင်းတာ
အဲ့တော့သူ့မှာစော်ရီရလဲရေးလဲကြည့်တာဟုတ်ဒါပေမဲ့အဲ့ဒီကောင်တွေကတုံတန်အောင်စော်ရီဆိုရင်သူစိတ်ဝင်စားတာမဟုတ်ပြီးတော့အဲ့ကောင်တွေက YPS မောင်းတာဒီလိုတနေကြတော့အဲ့ဒီကောင်တွေကမထင်မပဲနဲ့သူ့မောင်းတဲ့ YPS ကားကိုခကြောကြောကောင်မလေးတယောက်တက်လာတော့အဲ့ဒီနေရာစားပြီตัวไอ้กอมมาเลียวตุ่ยๆจริงมั้ยมีเมียนี้ก็เสื่อมวินซาตัวล่ะตอบิสับบ่เปียวเนาะไอ้เซลล่าเนี่ยอสงตะกูเมตุติเอไอ้เซลล่าเนี่ยอสงตะกูเมตุติเอไอ้เซลล่าเนี่ยอสงตะมาไอ้กอมนี้เนี่ยกอมมาเลียอ่ะฉิตูฤทธิ์ဖြစ်သွားကြရဲ့ဆိုပါတော့เมตุอ่ะไอ้ဇလန်လေးကိုအဲ့လိုဆုံးသက်စေခြင်းမလားယောက်ဖြစ်ပြီလို့နောက်ဆုံးတော့လေငါတို့လက်ထဲပဲပြန်ရောက်လာတာပဲမဟုတ်လားဟေးထစားအငါအဝန်လုံးတော့ငါခိုင်းတဲ့တိုင်လို့ထပြန်ပါလေငါတို့သားဖားနေရာကိုရှော့တွေ့တာဟမ်နင်ရှော့တွေ့တာတော့မားပါလိမ့်မယ်ဟာဟာတာDaddy မေဘလို့ဝင်လာတာလေကွာ Daddy ရဲ့ဒေါသကြီးတားပေါ်မှာပဲပောက်ခွဲလိုက်ပါလေမေတို့လိုလက်ဖျားနဲ့အောင်မထိပါနဲ့ Daddy Hey မင်းထားစားမင်းတို့မကျေနပ်သေးဘူးမင်းထားမင်းကတော်တော်ကိုလူလေလုံနေတယ်ပေါ့ဟုတ်လားတော်တော်လဲနေတယ်ပေါ့ဟမ်မိမတော်ဘာလုံးတာလဲမင်းကလုံပြပြီ Daddy မေတို့မထိနဲ့တော့တားမေတို့အတွက်ဆိုလို့ရှိရင်ဒတ်တလိုနှလုံးသားနဲ့မုံတရားမရှိတဲ့လူသားပါတဲဒီဒီကောဒီကောချုပ်တာသာဘာကောင်လဲမသိဘူးဒီမှာကျမရှင်တို့အရှင်းရှင်းပဲပြောလိုက်မယ်ကျမရှက်တာကိုလုံးဝလက်မထက်နိုင်ဘူးဟာဘယ်တော့မှလည်းမချစ်ခဲ့ဘူးဟာနင်အခုတော့ဒီစကားပြောပြီဗောဟမ်နင်လူလည်းမကြနဲ့အေးငါတို့သားဖားနှစ်ယောက်ကလိုချင်တာကိုတော့မရရအောင်ယူတတ်တယ်နော်နင်သိပါလေဟဲ့သူ့ကိုချုပ်တာသာကျောက်သွားအခန်းထဲခေါ်သွားသွားပိတ်ထားလိုက်ခေါ်သွားကဲမေသူရောကိစ္စကိုကျုပ်တို့ဘာဆက်လုပ်ကြမလဲနည်းနည်းပါးပါးနဲ့စဉ်းစားပြေးကြပါဦးဗျာဟုတ်ဘယ်တက်နေမှာဟိုမှာလဲကွာဟိုငါတို့လည်းတက်နေတဲ့တော့ကူညီပြီးပဲဒီလူတွေလက်ထဲပြန်ရောက်သွားမှာတော့ဟုတ်တယ်မလားဒီတိုင်းပဲကြည့်နေလဲတော့ဘယ်လဲနိုင်မလဲဟုတ်ဟုတ်တယ်မင်းတော်ဟိုတူရတကယ်ကန်စားစစ်တယ်နော်သွားမပတ်သက်နဲ့နင်းနံကိုဒုက္ခရမယ်အစ်စင်နေအစ်စင်နေဘုံမရှုံနဲ့ဟောခင်ဗျားတို့အဲ့လိုတော့လေစကားကိုလက်လွတ်စမှာမပြောနဲ့လေဗျာကျုပ်တို့တုံးရဲ့လက်ထဲကနေပါသွားတာကျုပ်တို့လည်းစစ်စစ်လုံးလုံးနဲ့ပြန်ကယ်သင့်တာဗောမဟုတ်ဘူးလားဟုတ်တော့ဟုတ်တယ်ဒါပေမဲ့ဟွာမင်းဟွာတကယ်ဟိုလူတို့တွေဟွာအတ္တမာတခုခုဆိုရင်ငါ့ဘဝအဲ့ဒီအတွက်တော့ဟုတ်ပါကူမရင်းနိုင်ဘူးကွာမင်းရလေဟောဟုတ်တယ်မင်းတော်ဟုတ်တယ်ဘာလဲသူရတယ်ကွာသူတို့လိုချင်တဲ့မြေပုံလေးရရင်ပြီးတော့မှာပါဟဲ့စိတ်လျှော့လိုက်စိတ်လျှော့လိုက်စင်မြွားလိုက်မယ်စင်မြွားလိုက်ဟောဟမ်ခင်ဗျားတို့ကအခုကျတော့ဒီလိုဖြစ်ပြီဗောဟဟလားရေနှုံးကကျတော့မေသူကျော်အတွက်ဆိုလို့ရှိရင်ဘဝကိုစတေးမဲ့လူနဲ့အသက်ကိုတော့ရင်းမဲ့လူနဲ့အခုကျဘလို့ဖြစ်ကုန်တာလဲဟဲ့လူခင်ဗျားအဆိုးဆုံးပဲနော်ခင်ဗျားပဲခင်ဗျားမိန်းမနဲ့ကွဲကျင်လို့အုတ်ချုပ်ရေမှုရဲ့ရုံးကန်းကိုသွားတာအုတ်ချုပ်ရေမှုအသက်ထောင်ကျော်နေပြီဆိုဘာဒီမျိုးလုံးမေးပြနေလဲ။အဲဒီမျိုးလုံးပိုးကောင်ပိုးကောင်ကလည်းမိုင်းမိုင်း။အဲပြီးတော့ရှိသေးတယ်ရှိသေးတယ်နော်။ခမည်းမိန်းမစီကနေခမည်းကွဲကျင်လို့ထွက်ထွက်ပြေးနေတာမိန်းမပြန်ပြန်ပြီးလို့ပေါင်းနေရတာဆို
မตา마ဆိုငါပြောရမှာနောက်ကစကလုံးမပါဘူးเนาะအဲ့လိုရှိရစကလုံးလေးကောင်းပါတယ်ပေါ့ပါလားဗောဘာလဲဘာလဲကစားလားကစားဟုတ်ကဲ့ဒီကောင်းတည်တယ်เนาะသူတို့ကပြောနေတာဘာကိုနဲ့မဆိုင်ပါလေညီမခမရလည်းပြောရရှိသေးတယ်ခမရကောက်မလေးကိုဘာမှမတိုးရမတီးရမကတ်ရတော့စိတ်ပြက်နေတော့ကြာပြီဆိုဟမ်ခမရပဲပြက်တော့မှာဆိုကိုစံနေကိုကြာတော့မတိုးရမတီးရမကတ်ရဆိုတော့ဟိုတယောက်ကိုတော့တိုးရထီးရကန်ရရပေါ့ဟုတ်လားမဟုတ်ပါဘူးတိုးလည်းမတိုးထီးလည်းမထီးကန်လည်းမကန်ဘူးအနေကနေကိုလျှောက်ပြောနေတာဟိုပုံရိုက်ပြောမနေနဲ့ဟောဒီဟိုကိုအဲ့ကောင်မလေးရိုးရိုးသားသားပဲကူညီဘာလို့ရိုးရိုးသားသားလဲမေသူကျော်ဝစ်စားလေတော့ခမရောင်းနဲ့တော့ချောင်းသေးတယ်လေဟုတ်တယ်ဟုတ်တယ်ထိုင်တော့ပွင့်သွားသေးတယ်ဒီမှာမြင်ရမလားအာချောင်းချောင်းနေနေနေဟမ်မေသူကျော်တော့ခဲ့တဲ့ကိစ္စမှာခမရောင်းနှစ်ယောက်မလိုက်တာသေးကြပြီနော်သေးချင်ကျုပ်တယောက်လည်းတွားခဲ့မှာနော်အေးရလို့ကကျုပ်တယောက်လည်းယူမှာစဉ်းစားကြတော့ဒါကြီးနော်ယူဖို့လို့ရှင်ဒီမှာငါငါတိတိနားမှာရှင်အကုန်ပြည့်စုံနေပြီဟာမလေးမယူပါဘူးငါတို့ကငါမိမရှိတယ်ဘယ်တော့မှမိမဘောတစ္ဆာမဖောက်နော်ညမညမရှိတယ်တာအဲ့ညလဲတော့နိုင်နေတော့တော့တော့ကြွားကြွားကြွားသူဟိုရောက်ရင်ဖုန်းဆက်လိုက်မယ်နော်ကိုမင်းမတော်ဘူးဆိုရင်လည်းကိုကျင်းနေပါပဲညသူ့ဘာမှလည်းပထမအဆုံးချစ်ခဲ့တဲ့သူကကိုပါညသူ့ယုံကြည်ပေးပါမယ်ခုနှစ်ယောက်ကိုလည်းပြောပေးနော်ညသူ့ကတကယ်ကျေးဇူးတင်ပါတယ်လို့မင်းတော့တော်ဟိုလူတွေလိုက်လာရင်ဒုက္ခတွေများနေအောင်ပဲတော်တော့နော်ဆုံးမေးသူတော်ရမယ်နော်Thank you.
ောင်းလေမင်းကိုဟိုဟာမမေသူကျော်ကဝေစုဘလောက်ပေးတယ်သူပေးတာတည်းမင်းကငါပို့ပေးမယ်အဲ့ဒီကောင်မဘယ်နိုင်ငံကိုထွက်သွားတယ်အဲ့ဒါကငါ့ကိုအမှန်တိုင်းပြောကျိုးကဝေစုလို့ရင်တော့ကူညီတာမဟုတ်ဘူးအားနေတဲ့မင်းကလေးတယောက်ကိုခင်ဗျားတို့ဝိုင်းပြီးအနိုင်ကျင့်တာကိုကျိုးကမကြည့်ရလို့ကူညီပေးတာဟဲ့ငါတို့ကဘာတွေများအနိုင်ကျင့်နေလို့တော့ဟမ်မေသူကျော်စီမှာရှိတဲ့ရန်နာမြေပေါ်ခင်ဗျားတို့မရမကအတင်းလိုက်ယူနေကြုံမသိဘူးများမှတ်လို့လားဘူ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 းတရားမစီမှာရှိတဲ့ရန်နာမြေပေါ်ဟုတ်လားဟာပေါ်သမကွာရန်နာမြေပေါ်မပြောနဲ့ခွေးချီပုံတော့မရှိဘူးအဲ့ဒီကောင်မအောင်များမင်းဘာမှမှတ်နေလေလူလေဖိုးတော်ဒီမှာအဲ့ဒီကောင်မငါစီကငွေတွေလိန်သွားလို့မတို့လိုက်ထမ်းနေတာမလွတ်မန်းသိလို့မင်းကိုအုံချသွားတာဟယ်လိုဟယ်လိုဒီမှာကြေပြောနေရလားမင်းကငါပြောပြဟေးဘာလို့ငုံနေရလဲဘောရှုံးမပေးပါနဲ့ညီမလေးရယ်မတားပါနဲ့အကိုကြီးရဲ့ကျမကိုတိတ်ခွင့်ပေးပါကျမနေရပါရှင်ကျမအဖေကလုပ်ငန်းတွေအလိမ်ခံရလို့သူ့ကိုယ်သူအဆုံးစီရင်သွားမှာအမေကလည်းအရေးစိတ်နဲ့ပဲဆုံးသွားခဲ့တယ်เมชิเมียวเมชิตะกองจั่วปาสู่กันมาไอ้ห่าแลอจ้วยเนี่ยอติ้งขะอะตั้วได้มะกะเตออะเพ่อจ้วยเนี่ยแหละติ้งหยาฉีจังแกเตออะไรเนี่ยอะไรเนี่ยจม้าบลูซ่ามาแลอะไรจม้าจม้ากุกุกุซ้องสีหมดจังแกมีอ่ะบาชิแกบาညီမရဲ့အခက်ခဲတွေအားလုံးကိုဖြည့်ရှင်းပေးနိုင်တယ်။အဲ့တော့ဘာမှအားမငင်နဲ့တော့။နော်။အဲ့ဒီမှာဒီဟာမောင်ငါသားယုံသွားတော့တာပဲ။ပို့ဆိုးတာကအဲ့ဒီလူလိမ်မောင်ငါသားအသေးအံကိုဆွဲလန်းသွားတော့တာကွာ။ငါသားလေးခင်ဗျာ။ဒီကောင်မဟန်ပြပြီးအလုံးလုံးနေတဲ့ဘားဆိုင်ကိုနေတိုင်းသွားပြီးဒစိမ့်စိမ့်ကိုကျွေနေတော့တာ။အဲ့ဒီမှာလေဒီဟာမကသူ့စီမှာအကျွေးသိန်း900ရှိတယ်ဒီသိန်း900ကိုငါသားကဆက်ပေးလို့ရှိရင် तू ကငါသားကိုလက်ထပ်ပါမယ်ဆိုပြီးအဲ့ဒီအစားပြီးမာယာသုံးတော့တာပဲငါကလည်းငါသားကိုသိစ်ချက်တာအဲ့တော့လေဒီကောင်မကငါသိန်း900ထုတ်ပေးလိုက်တယ်အဲ့ဒီငွေတွေရသွားကြတဲ့ကဒီကောင်မကငါသားကိုဟိုနေ့လက်ထပ်ပါမယ်ဒီနေ့လက်ထပ်ပါမယ်ဆိုပြီးအကွက်တွေရွှေ့တော့တာခင်ဗျာပြောနေရတဲ့အားလုံးတကယ်ပဲလားကျုပ်မြင်တာတော့မေသူကျော်စီရဲ့ရန်နာမြေပုံခင်ဗျာသားအတင်းလိုက်လူနေတာပဲကျုပ်မြင်တယ်ဟာလာပြမိကွာဒီရန်နာမြေပုံဆိုတာကြီးဟာဟေ့ဘာရန်နာမြေပုံမှမရှိဘူးအဲ့ဒါအတူဒီကောင်မလုံကြံဇက်လန်းကြီးရှောက်ပြောနေတာမင်းကငါကုံကုံပြောလိုက်မယ်အဲ့ဒီလူလိမ်မလေငါစီရသိန်း900ရယုံနေမကဘူးနောက်ထပ်သိန်း100ထပ်တောင်းနေတယ်သိန်း100ရလို့ရှိရင်ငါသားကိုချက်ချင်းလက်ထပ်ပါမယ်ဆိုလို့ငါထုတ်ပေးလိုက်တယ်။အဲ့ဒီငွေရပါတယ်ကဒီကောင်မလစ်သွားတော့တာပဲ။ဒါဝန်ငါမသိငါလို့ချက်ချင်းလိုက်ကြည့်တာ။အဲ့မှာမင်းကားနဲ့ပါသွားတာ။လူကိုနှိမ်တာကိုကြုတ်ခံနိုင်နေ။ကြုံနှလုံးသားကိုလှည့်သားတော့လုံးဝသီးမခံနိုင်ဘူးနော်။မင်းကဘာဖြစ်တာလဲ။ဘယ်နဲ့။မင်းမလားကြုံလို့တင်စားတဲ့တက်ကစုံမှာ။ကျုပ်လေးနေတိကြောင်းတက်ခဲ့တာကျုပ်ချစ်ရမဲ့သူသူတရားမှမတွေ့ခဲ့ဘူးထီကျန်လာလေကျွန်တော်ရဲ့ဘဝမှာချစ်ရမဲ့သူဆိုသူသူတယောက်တည်းဟုတ်ပဲကျုပ်တွေ့ခဲ့တာပါဗျာဟာကျုပ်ဘာလို့လဲလို့နေတာလဲချစ်တယ်ရောတည်တယ်ရောနေတယ်ငါအဲ့ဒါကြားနေဘူးငါသိကျင်တာအဲ့ဒီကောင်မှဘယ်နိုင်ငံကိုထွက်ပြေးတာလဲအဲ့ဒါပဲပြောဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့တိတ်လေဒေါသထွက်နေပါနဲ့ငါသားရ
Di kau mah, hu kau mana? Tepuk dia mahu hu gua. Nih lu be, tu le hu ama bung cha dua lah. Hu balik dah. Kemarin lu siapa dah? Di kisah lu cuma tiba suruh je. Ayah mau ni. Tu mian de wine ni, nanti kan ni ada tenaga siapa main mati awak pun ni. Cuka sebilo mian ni oma. Kanai ya. Main tu lepas mana? Papi dah de. Kata tu be. Macam tu de, bangau masuk apa dia dah apa? Lisa lo, dia jam tiu. Dari. Lisa lo, dia jam tiu de. Kau apa? Kau apa ya? Kami air laut jilid ngom ni sama. Siapa? Kami cuba laut di sana lah. Kami ayah kan dah jago, cukup jin sari. Eh, cukup orang ini macam macam jenai orang guno kan sari. เป็นไงพี่ยังชิดใจยาวจ้าเลยเต้นนั่นลงมาเลยซาซาเลยไอ้ที่ไม่มาเปลี่ยนมีโลกก็เลยซาจีอ่ะกงกงไหมพี่จู่มาชีเดไอ้เนี่ยเช่นนี่ก้าเลยจู่กงยาวไหมพี่ปังก็ได้ตัวไปไอ้ที่หามาไม่ตัวไม่จีจู่มีเรื่องใช่ไหมเอ้ยมีอะไรตัวไหมส่วนมีเดียสิเดียวเนี่ยจ้าเนี่ยเลยไหมงานวยทุกไปเลยโอ้เดี๋ยวเดี๋ยวดิตุลุตรองวยทุกไปเลยป่ะเอ้ยแต่ไม่ต้องคุยอะไรเสียเหรอมีเมนูเจ้าตุลุเสีย ถ้ามันเลิกเนี่ยงั้นสิโอเชียนแล้วล่ะเปลี่ยนบุเอ้ยปวดแล้วปัสสาวะเนี่ยเราไม่อยู่ไรกว่าใจดิไอ้ที่ใส่ได้ก็ใจดิยูรู้เปล่าไหมรู้ว่าเราอะไรมันจริงเนาะเฮ้ยเฮ้ยพี่นี่จ้าเลยมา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 ดูว่ามามาบอกว่าโน้ตจะทำสิเขาจะทำสิอะไรเขาจะทำสิอะไรเมนูเจ้าบ่งโค้งน่ะมาเสียวิจิตรนะเจ้าด้วย มึงบอกลูกตัวมึงบอกลูกตัวเฮ้ยบอกมาเอาเลยทำไมข้อจริงเนี่ยเจ้าดูอารมณ์ด้วยมึงบอกว่าโอ้ยจริงเนี่ยเมื่อกี้เจ้ามึงตุ้มจริงเนี่ยตัวเขาตุ้มเลยฉันมาดูอารมณ์เขาฉันตุ้มบอกเชื่อใจเลยกูบอกฮะฟังไปไม่ใช่กูก็ไปกูฟังไปเลยเปล่าเนี่ยเนาะกูไม่ใช่กูมาเราเจ้ามีเนี่ยตุ้มแค่บีเดียวกูบอกกูบอกพี่ว่าเมื่อกี้เจ้าเนี่ยบ้ามาไม่พี่แค่บอกสูบ้านเราฟังเนี่ยมันตุ้มฟังเนี่ยสิ่งนี้อะไร ไม่ใช่บ้าผมไม่ใช่บ้าแล้วก็ต้องเลยเช่าอยู่บ้าไม่ใช่ตัวนี้ก็เลยไม่ใช่บ้าผมไม่ใช่บ้าแล้วก็ต้องเลยเช่าอยู่บ้าไม่ใช่ตัวนี้ก็เลยไม่ใช่บ้าผมไม่ใช่บ้าแล้วก็ต้องเลยเช่าอยู่บ้าไม่ใช่ตัวนี้ก็เลยไม่ใช่บ้าผมไม่ใช่บ้าแล้วก็ต้องเลยเช่าอยู่บ้าไม่ใช่ตัวนี้ก็เลยไม่ใช่บ้าผมไม่ใช่บ้าแล้วก็ต้องเลยเช่าอยู่บ้าไม่ใช่ตัวนี้ก็เลยไม่ใช่บ้าผมไม่ใช่บ้าแล้วก็ต้
ไม่ดีเลยเนี่ยเราเปียวมาแล้วกว่าเฮ้ยอะไรวะเนี่ยอะไรวะเมื่อกี้เนี่ยอะไรวะเนี่ยเนี่ยพี่เนี่ยพี่ต้องมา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 ต
ဟုတ်ပါဘောဘောအဲ့လာတော့ပြောင်းနေမင်းတော့ဘာတွေလဲပါအကြမ်းနေလဲဒီခွေးထွက်သွားပြီတဲ့အเจ้าမှလည်းမကြောက်ကျွန်တော်တို့လည်းအဆက်အသွယ်မလုပ်ပါဘူးအဲ့ဆိုဖေးဆိုးတို့ဘာလို့မအောင်ဖေးဆိုးပေါ်မှာလည်းကျွန်တော်တို့အကုန်လုံးဘလော့သွားတယ်အစီဘုံအောင်ရှာလို့တွေ့ပါဘူးညာ အဲ့ဆိုသူအိမ်ကပတ်ဝန်းကျင်ရွာရောနဲပါအိမ်ရောကားတွေရောတခါတည်းရောင်းသွားတယ်အာစီရဟုတ်ပါတယ်အာစီဒါကောင်စင်းမှာပြောင်းသွားတာတဲ့ဟောဒေဒီအဲ့ဆိုအစားအနာပြောက်သွားရင်တော့မင်းတို့တွေ့လို့စိတ်မထိန်နိုင်ပဲတက်နေပြီခုမှထောင်ထဲချနေပြီလားမသိဘူးတော့ဟောချစ်နိုင်ဒါပြောမှပဲဒေဒီလည်းစဉ်းစားပြီးတော့
Mee thong so le gong mee tu jo wu tsa bido thao mee cha ni tla. Dama mo ee di gong tu miya nae ngama ba loo ma ma tibe koko koko ba tsa tibe la. Tkhu do tkhu ba tsa yi. Mee tu wu lu leng tiang ma ti dwa lo. A chi tui yo wa bi la hai. Ba zan yu le mee tu ye. Cuma baju yang tu dia kena tarang masih ya. Biar aku sen, kau leh metu lu eh, tu leh dia aku tarang. Oh dia, kau metu tu leh dah bodoh, kau mah kizi mah masih ya. Ane hulu yo yang tu ini lo, terus dia ane kizi di kulai ni dia. Aku sen tu mian sen ni belakang aku kau ni, aku la. Aku dah nak.